ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဇဝေဇဝါဖြစ်နေသောຫນွေဦးပြည်သူတို့၏မိဂိုများရှေကြားခြင်းနှင့်တိထားသင့်သည်များတဲ့ MNDA ပူနကမင်္ဂလာပါရှင်။အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါအာကျွန်တော်ဒီနေ့ညကတော့ဟိုမနေ့ညကကိစ္စလေးတွေနဲ့အဆက်လို့ပြောရင်လည်းပြပါတယ်အဲ့ဒီအကြောင်းအရာလေးတွေလည်းပြန်ပြီးတော့တချို့အားတွေပါမှာပေါ့နောက်ဒီကတော့မေခွန်းလေးတွေတချို့နဲ့ပတ်သက်ပြီးတော့အဲ့ဒါဖြေပေးပါဆိုပြီးတော့နော်အားလုံးကြအောင်ဖြေပေးပါပေါ့တချို့ပြည်သူတွေကဟိုနားလေတယ်နော်ရှင်းမပြပါနဲ့ဆိုပေမဲ့ဟိုမနေ့ကပြောသလိုပေါ့အကျိုးစားပန်းစားနဲ့နော်လူတို့ဥတယောက်ချင်းအစုအဖွဲ့တစ်ခုချင်းစီကိုလိုက်ပြီးတော့စနစ်တကျနဲ့ဒီဝါရဖြန့်နေကြတာရှိနေတဲ့အခါကျတော့တချို့ပြည်သူတွေအထင်လွဲမှားနေတာတွေအခုချိန်ထိတွေးဝေနေတဲ့ကိစ္စတွေရှိနေလို့ပေါ့နော်အဲ့ဒီဟာလေးကိုဖြေပေးပါဆိုပြီးတော့ Messenger ကနေခဏခဏလာပြီးတော့ပြောနေတဲ့အဲလူဦးရေနည်းနည်းများလာလို့ပေါ့အဲ့ဒါကတော့ NUG ကိုဟိုစံကျင်ပြီးတော့ပေါ့နော်ဒီတပ်ပါတီတွေနဲ့ပေါင်းပြီးတော့ဘုံတကားတို့ကတစင်ထောင်နေတာဆိုတော့ဝါရဖြန့်မှုနဲ့ပတ်သက်ပြီးတော့အဲ့လိုလုံနေတာလားပေါ့နော်အဲ့လိုလုံနေတာလားဆိုတဲ့နေရာမှာဒီတတိပေးလာတဲ့လူတွေကတော့အဲ့လိုမဟုတ်ဘူးဆိုတာယုံကြည်တယ်ဒါပေမဲ့အဲ့ဒါကိုစူးစမ်းပန်းစားနဲ့လိုက်ပြီးဝါရဖြန့်နေတယ်ပေါ့နော်အဲဒီသူတွေရဲ့အလူငွေတွေကိုလိန်စားနေတယ်နော်တပ်ပါတီနဲ့ပေါင်းပြီးတော့ဘုံတကားတို့ကတစင်ထောင်ဖို့လုံနေတယ်ဆိုတဲ့ကိစ္စတွေတွန်တွန်ကြဲကြဲပေါ့တချို့ကလိုင်းပေါ်မှာဝါရဖြန့်နေတချို့ကကြာမဟုတ်ဘူးဟိုစနစ်တကျကိုသူတို့အုပ်စုတစ်ခုဖွဲ့ပြီးတော့အဲကျွန်တော်ကိုထောက်ကူနေတဲ့ဒီဗဏ္ဍာငွေမှာအဓိကထောက်ကူပေးနေတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနောက်နိုင်ငံရေးမှာထိုက်တဲ့အားလျော်စွာဩဇာရှိတဲ့ပုဂ္ဂိုလ်တွေအဖွဲ့အစည်းတွေစီမှာအထိလိုက်ပြီးတော့နော်အဲ့ဒီတပ်ပါတီနဲ့ဆက်နွယ်တယ်ဆိုတဲ့ကိစ္စတွေပြောနေရတယ်ရှိအဲ့ဒါလေးကိုအားလုံးကြားအောင်ဘောနော်ဒီဘုန်းကြီးကလိုက်ကနေပဲဖြစ်ဖြစ်အဲ့ဒါလေးဖြည့်ရှင်းပေးပါဆိုလို့ကျွန်တော်အဲ့ဒီဟာလေးရောဖြည့်ရှင်းရင်ပေါ့ဗျာဟောနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဟိုဆံမလေးအငိမ့်ငါနေပြီးတော့လှုပ်ပေးတဲ့ကျွန်တော် MRDA အတွက် DR ဘုန်းကြီးဆိုတဲ့ဒီ project လေးမှာမိကွန်းလေးနှစ်ခုဟောရှိလို့ပေါ့နော်ဟောဇန်နာရီကတော့ဆူတောင်းမြတ်တာပို့ကြတဲ့ဒီစာလွာလေးတွေပဲရောက်ပါတယ်ဒါပေမဲ့အဲ့ထဲမှာမေခွန်းလေးနှစ်ခုပါလာလို့တိတ်တော့ဟိုကြီးကြီးမားမားတော့မဟုတ်ပါဘူးဘာပဲဖြစ်ဖြစ်အဲကျွန်တော်အနေနဲ့ဒါလဲဟိုဆက်ပြီးတော့ဖြေပေးရမှာပေါ့အဲ့ဒါလေးတွေပါအခုနောက်ပြောတဲ့တပ်ပါတီကိစ္စနေပေါ့နော်ဟုတ်အေးမေခွန်းနဲ့မှာကတော့မနေ့ကတရားပုံတကားဆိုတဲ့ဒီ project လေးကနေပြီးတော့မေခွန်းလေးနှစ်ခုကဟိုကြီးကြီးမားမားတော့မဟုတ်ပါမနေ့က2026လပိုင်းကနေလုပ်တဲ့ဒေါ်လာ4သိန်း project ပေါ့เนาะ MRDA ရဲ့ project တိုင်းမှာပါဝင်ခဲ့ပါတယ်တဲ့အဲ့ဒီမှာကျွန်တော်တို့ရဲ့ဟိုအလူရှင်ပေါ့ထောက်ဖို့ရဲပေါ့တယောက်ကနေမေးတာ MRDA ရဲ့ project တိုင်းမှာပါဝင်ခဲ့ပါတယ်ပေါ့เนาะ MRDA ကတော့ဟို project တွေရဲ့လို့တော့တိတိကျကျတော့လုပ်တာမျိုးမရှိပါဘူးဒါပေမဲ့ဒေါ်လာ4သိန်းမှာတော့ကတော့ကျကျပြင်းပြန်လုပ်လိုက်တယ်ရှင်းရှင်းပြောရင်ကျွန်တော်အနေနဲ့အဲ့လိုအလုံးအင်းနဲ့အလူခံပူးတာဆိုလို့လဲဒီဒေါ်လာ4သိန်း project ပဲရှိပါတယ်တချို့တွေကတော့ထင်နေမှာ MRDA ကအလူငွေတွေအများကြီးရတယ်နဲ့မရဘူးမဟုတ်ပါရပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဒေါ်လာ4သိန်း project ဆိုတာကျွန်တော်တို့ MRDA မှာအဖွဲ့ကြီးနဲ့စာလို့ရှိရင်ပေါ့အများဆုံးအလူခံပူတာဒီဒေါ်လာ4သိန်းတစ်ခုပဲရှိပါမြို့နယ်10မြို့နယ်အခုဆိုရင်15မြို့နယ်လောက်မှာတည်ရင်တခွဲတွေပေါ့နော်နာမည်အမျိုးမျိုးနဲ့ဖြန့်ကျက်လှုပ်ရှားနေတဲ့ MRDA မှာအများဆုံးအလူခံပူတာကဒေါ်လာ4သိန်းဒီတစ်ခါပဲရှိပါတယ်အဲ့ဒါလည်းမနှစ်ကဒီ6လပိုင်းမှာပါအလုံးကျွန်တော်တို့မိဘပြည်သူတွေဒေါ်လာရင်းကြီးကိုမောင်နှမတွေမှတ်မိကြမှာအဲ့ဒီမှာဒေါ်လာ4သိန်း project ကနေပြီးတော့ရလာတဲ့ဒီအလူငွေတွေနဲ့ပေါ့နော် MRDA ကနေပြီးတော့ဒီ
special post day of ဖွဲ့မယ်ဆိုပြီးတော့ထင်ထားတာပေါ့မတွေ့မိလို့ပါတဲ့အဲ့ဒါလေးနည်းနည်းလေးနားလည်အောင်ဖြည့်ပေးစေခြင်းနဲ့သဘောမေးထားတာပါမိကွန်းတစ်ခုကနောက်တစ်ခုကတော့နော်ကျွန်တော်တို့ဒီမှာဒေတာရုံးအဖွဲ့တွေစီစီလုံးလုံးရှိကြရလားဆိုတော့မိကွန်းလေးပါပဲနော်ဒါကတော့ဟိုကျွန်တော်တို့ဒီ project ကနေပြီးတော့ဆ ्याम လေးအငင်းရဲ့ကျွန်တော် MRDA ကိုကူညီပေးတဲ့ project ကနေပြီးတော့လာတဲ့မိကွန်းလေးနှစ်ခုပေါ့အဲ့ဒီမှာနံပါတ်1မိကွန်းဖြစ်တဲ့ဒေါ်လာ4သိန်း project အကြောင်းလေးကိုပြောရမယ်ဆိုရင်အလုံးသိတဲ့အတိုင်းပဲဒေါ်လာ4သိန်း project ကမနစ်က6လပိုင်းမှာကျွန်တော်တို့ဟိုအလူခံခဲ့တာပါ6လပိုင်းမှာအလူခံပြီးတော့ရရှိတဲ့ငွေကိုလည်းကျွန်တော်တို့ဒီဥမွန်လင်းလင်းပြောရင်ကျွန်တော်တို့ဘာသာအလူခံတာကကျွန်တော်တို့အကောင့်အနေနဲ့ထားပြီးတော့ကျွန်တော်တို့ဘာသာဟိုပစ္စည်းဟိုဝယ်လို့ရတယ်စီမံခန့်ခွဲလို့ရတယ်ဒါပေမဲ့ဟိုအလူရှင်တွေအဲ့ဒီတုန်းကဘာဝင်ကူညီပေးကြတဲ့လူတွေအားလုံးလည်းသိပါတယ်ငွေကိုဝိုင်းပြီးတော့အလူခံပေးကြတဲ့ဒီနိုင်ငံသားကကျွန်တော်တို့ fundraiser group တွေစီမှာပဲကျွန်တော်တို့အဲ့ဒီဒေါ်လာ၄သိန်းငွေကိုထားပါတယ်ထားပြီးတော့မှအဲ့ထားတယ်ဆိုတော့အချိန်ကန့်သတ်တော့ရှိတာပေါ့ခဏပိုင်းပေါ့နော်ထားပြီးတော့ဘယ်ကိုလွှဲလဲဆိုတော့ကျွန်တော်တို့ MRDAG မှာဘဏ္ဍာရေးအဖွဲ့စီတို့ CEO တောင်မှကျွန်တော်တို့လွှဲမယူပါဘူး MODG ကိုလွှဲပြီးတော့ MOD ကနေပြီးတော့အဲ့ဒီငွေကိုထိန်းထားပေးပြီးတော့ကျွန်တော်တို့ဟောဒီပစ္စည်းဘုံငွေခြေတဲ့စီမှာကျွန်တော်တို့ရဲ့ဒီပစ္စည်းဝယ်ယူတဲ့စီမှာ MOD ကနေပြီးတဆင့်ငွေခြေဖို့ MODG မှာပဲကျွန်တော်တို့ဒီအကောင့်လက်ခံပြီးတော့ထိန်းသိမ်းထားတာမျိုးလုပ်ပါဒါပေမဲ့ကျွန်တော်တို့မျှော်လင့်ထားတာအဲ့ဒီဒေါ်လာ၄သိန်း project ကရလာတဲ့လက်နက်တွေကိုရဲဘော်တွေကိုတက်ဆင်ပေးဖို့ပေါ့အဲ့ဒီတော့ကတော့ခံမှန်းတာကပစ္စည်းဝယ်ပြီးတော့ဒီတလားနလားလောက်နေရောက်ပေါ့ရောက်ပြီးတော့အရန်နဲ့ပြင်ဆင်ထားတဲ့ဒီရဲဘော်တွေနဲ့ဒါကိုလက်နက်တက်ဆင်ပြီးတော့ကျွန်တော်တို့ data run ကစစ်ကြောင်းတွေကိုလိုက်ပြီးတော့ခုခံမယ်ဆိုတာမျိုးဟောကျွန်တော်တို့လုပ်ထားခဲ့တာပဲအဲဒါပေမဲ့ဒါပေမဲ့အဲ့ဒီလိုဖြစ်မလာခဲ့ဘူးပေါ့နော်ဒေါ်လာ၄သိန်း project ကနော်အလူငွေမရတာလားဆိုတော့အလူငွေကတော့ကျွန်တော်တို့ရတယ်အဲ့ဒီရတဲ့အလူငွေကိုလည်းကျွန်တော်တို့ဟိုအလွဲသုံးစားလောက်တာလည်းမရှိဘူးနော်ဒါကိုကျွန်တော်တို့ရဲ့အစိုးရကိုယ်တိုင်လည်းသိတယ်ဒါကိုဝင်ပြီးတော့ဝိုင်းကူကောက်ပေးကြတဲ့ဒီဖန်ရှာပေးတဲ့ညီကိုမောင်နှမတွေအဖွဲ့အစည်းတွေလည်းသိတယ်သူတို့စီမှာထားတယ်ငွေလွှဲရတော့မယ့်အချိန်ကျတော့ MOD ပေါ့ကျွန်တော်တို့ရဲ့အစိုးရကာကွယ်ရေးဝန်ကြီးဌာနကဟိုတချို့သောဒီထောက်ဖို့အဖွဲ့အစည်းတွေကနေတဆင့်ဒါငွေတွေကိုအကောင့်ထဲမှာစုပြီးလက်ခံပြီးတော့လုပ်တယ်။အဲ့တော့ပြောခဲ့သလိုပေါ့လက်နက်ကလည်းတလားနှစ်လားလောက်နေရင်ကျွန်တော်တို့လက်ထဲရောက်မယ်လို့ကျွန်တော်တို့ထင်ပြီးတော့ဒီရဲဘော်တွေတင်နှန်းပေးပြီးတော့ကျွန်တော်တို့စောင့်နေတယ်။အဲ့လိုနဲ့အစင်မပြေချင်တော့လက်နက်ကတလားလည်းမရနှစ်လားလည်းမရနဲ့အဲ့ဒီတစ်နှစ်လုံး2020နှစ်တစ်နှစ်လုံးကျွန်တော်တို့မရခဲ့ဘူး။အဲ့လိုနဲ့ကျွန်တော်တို့ရဲဘော်တွေကိုနော်တခြားတာဝန်တွေနဲ့တခြားဒေသတွေကိုအဲ့မှာတင်နှန်းပေးထားတဲ့အဖွဲ့တွေကိုခွဲပြီးတော့လွတ်လိုက်ရတယ်။အဲ့လိုလွတ်ပြီးတော့ဒီလက်နက်သေးယူဖို့ကြိုးစားရင်းနဲ့2023နဲ့ကြာမှာကျွန်တော်တို့ဒီဒေါ်လာ၄သိန်း project ကနေဝယ်တဲ့လက်နက်က2023နဲ့ကြာမှာကျွန်တော်တလပိုင်းကုန်ကန်နီးလေးမှာရောက်လာတယ်။အဲ့လိုရောက်လာလာချင်းပဲအားလုံးလဲကြားလိုက်မှာပါ။ကျွန်တော်တို့မြို့နယ်သွန်းမှာတပတ်ကျော်ကျော်လောက်ဒါစစ်ကောင်စီရဲ့စစ်ကြောင်းထိုးလာတယ်။နောက်အဲ့ဒီမှာထိုးလာတဲ့အချိန်မှာအဲ့ဒီလက်နက်ကလည်းကျွန်တော်တို့ဒီဘက်မှာရောက်ပြီးနေစားကာလပေါ့နော်။အခုနောက်ကဒီလက်နက်အတွက်ကျွန်တော်တို့ခံမှန်းပြီးတော့တဏ္ဍပေးထားတဲ့ဒီအင်အားတရာကျော်ကလည်းနေရာတွေကိုအသေးသေးခွဲပြီးတော့တာဝန်ပေးလိုက်ပြီးဟိုလက်လုံလက်နက်တွေပါတယ်နဲ့ပဲပေါ့နော်အဲ့လိုနဲ့ဒီပစ္စည်းကရောက်လာတဲ့အချိန်စစ်ကြောင်းကလည်းထိုးလာတော့ကျွန်တော်တို့ဂျန်တဲ့ရဲဘော်တွေနဲ့အရေးပေါ်တတ်ဆင်ပြီးတော့ဒီလက်နက်တရာနဲ့အဲ့ဒီ9ရက်6ရက်လောက်ပေါ့ကျွန်တော်တို့မြို့နယ်သွန်းမှာစစ်ကြောင်းထိုးလာတဲ့စစ်ကြောင်းကိုလိုက်လံပြီးတော့တားဆီးတယ်အားလုံးမှတ်မိမှာပါကျွန်တော်တို့ဒီဟာတွေပေါ့နော်ဒီထိုးလာတဲ့စစ်ကြောင်းကပြည်သူလူထုရဲ့ဒီအဲ့တုန်းကဒီပစ္စည်းတွေပေါ့လူရာရက်တာမျိုးမီးရှို့တာမျိုးကိုမဖြစ်အောင်ကျွန်တော်တို့အဲ့ဒီ9ရက်တပတ်ကျော်10ရက်ထိုးလာတဲ့စစ်ကြောင်းကိုအဲ့ဒီဒေါ်လာ၄သိန်း project ကရတဲ့လက်နက်တွေနဲ့ကျွန်တော်တို့လိုက်ပြီးတော့ကာကွယ်ခဲ့ကြပါအဲ့ဒီကာကွယ်တဲ့ပွဲမှာတိုက်ပွဲလဲအဲ့ဒီရက်တွေတော့မှအပြင်းထန်ဖြစ်ခဲ့ပါမှတ်မိကြအောင်ပါကျွန်တော်တို့အဲ့ဒီမှာရဲဘော်တွေအပြန်လန်တိုက်ပွဲတွေဖြစ်ကြတယ်ပြင်းထန်ကြတယ်ကျွန်တော်တို့ရဲဘော်6ယောက်အဲ့ဒီဒီ2023ရဲ့ဒီတလာပိုင်းကုန်နှစ်လပိုင်းစမ်းနေလောက်မှာအဲ့ဒီ9ရက်သားအတပတ်ကျော်10ရက်လောက်ထိုးလာတဲ့စစ်ကြောင်းကိုအဲ့ဒီလက်နက်တွေကင်ပြီးတော့လိုက်ပြီးတိုက်ခိုက်ရင်းနဲ့နော်ရဲဘော်6ယောက်တောင်မှအဲ့ဒီတော့ဇတိလိုက်ရပါတယ်ပြည်သူလူထုတွေရဲ့ခြေဝါတွေကိုတော့မီးမရှို့ခံရအောင်မီးရှို့မခံရအောင်နောက်ပစ္စည်းအလူမခံရအောင်တားလိုက်နိုင်ခဲ့ပါအ
အခုလဲကျွန်တော်တို့ဒီရဲဘော်တွေကနေရာအစုံမှာသွားလာပြီးတော့နော်ဒေသခံတွေကျွန်တော်တို့ဒီဘက်ဒေသခံတွေသိပါဟိုလူတိုင်းတော့သိကြမှာလဲသိလိမ့်မယ်ပေါ့ဗျာဒီအဖွဲ့တွေနဲ့တွဲပြီးလုပ်နေတဲ့လူတွေသိပါတယ်ဒီဒေါ်လာ၄သိန်း project ကနေလက်နက်ကင်ထားတဲ့အဖွဲ့တွေကအခုနောက်ပိုင်းမှာလဲစစ်ကြောင်းကိုထက်ခွဲပြီးတော့ဒီမန်လေးတိုင်းဘက်တွေထိနော်အဖွဲ့တွေနဲ့ပေါင်းပြီးလှုပ်ရှားတာရှိတယ်မကွေးတိုင်းထဲမှာထိလှုပ်ရှားတာရှိတယ်နောက်ပိုင်းကျွန်တော်တို့ဟိုအနောက်ဘက်ချင်းပြည်နယ်ဘက်တွေထိတော့ဒီသွားပြီးတော့တိုက်ပေးနေတာလည်းရှိပါတယ်ဒီအဖွဲ့တွေကနော်အဲ့ဒီတဲကနေလက်နက်တွေကနေပြီးတော့လိုအပ်ရင်ဖြန့်ခွဲပြီးတော့ဒါတခြားအဖွဲ့ငယ်လေးတွေကိုလည်းအာလူရင်အားလက်နက်အင်အားအနည်းငယ်စီဖြန့်ခွဲပြီးတော့ပေါင်းပြီးတော့ကူညီပေးတာတွေလည်းလုပ်ပေးနေပါတယ်အဲ့ဒီထက်ပိုတဲ့အစီအစဉ်တွေလည်းပြင်ဆင်နေပါတယ်ဒါမနေ့ကဆိုရင်လည်းကျွန်တော်တို့မန်လေးတိုင်းဘက်မှာပေါ့မန်လေးတိုင်းကအဖွဲ့တွေနဲ့ပေါင်းပြီးတော့ဒါစီအာမရှင်ဟိုအကောင့်ထဲပေါ်နေရတယ်ရှိတယ်မနေ့ကအောင်မြင်မှုရတယ်ဆိုတာတွေလည်းဒါအကြောင်းကြားလာပါတယ်ဒါတွေကတော့နောက်ကြရင်တော့အားလုံးစုပေါင်းပြီးတော့ကျွန်တော်တို့ပြည်သူတွေသိလာရမှာပါပဲအဲ့ဒါကတော့ဒီဘုံငကားဆိုတဲ့ဒီ project မှာကျွန်တော်တို့ရဲ့ဟိုအလူရှင်တယောက်ကမေးထားတဲ့မေးခွန်းလေးကိုကျွန်တော်ဖြေပြတာနော်ကျွန်တော်တို့ဒီဒေါ်လာ၄သိန်း project ကနေဟိုအဲ့လိုတွေမလုပ်ထားတယ်ဆိုတာလေးကိုသိစေချင်လို့ပါဟိုနောက်တော့နံပါတ်1မေကွန်လေးကအဖွဲဒေတာရုံးကအဖွဲတွေစီစီလုံးလုံးရှိကြလားဆိုတော့မေကွန်လေးပါဒေတာရုံးကအဖွဲတွေကတော့စီလုံးနိုင်တဲ့လောက်တော့စီလုံးကြပါစီလုံးနေဆိုတဲ့နေရာမှာတော့အမျိုးမျိုးရှိတာပေါ့ကျွန်တော်ဟိုတခါအဲပြောခဲ့ဘူးတဲ့စီလုံးညီညွတ်ချင်းဆိုတဲ့ဇာတ်ကကျွန်တော်တို့ညမဒီဩဝါဒနယ်ပယ်မှာစကလုံးအဖြစ်နေတာရှိပြီးတော့အဲ့ဒီစီလုံးညီညွတ်မှုကိုကျွန်တော်တို့ကဘာမှာဖရားတွေတောင်မှအပြည့်အဝမဖန်တီးနိုင်တဲ့စကားလုံးမှာရှင်းရှင်းပြောရင်ဘယ်ဖရားမှနော်ကျွန်တော်တို့လိုမပြောနဲ့ဘယ်ဖရားမှအဲ့ဒီစီလုံးညီညွတ်မှုကိုအပြည့်အဝအဖန်တီးနိုင်ကြအနောက်အချက်တွေအကွဲပြဲတွေနဲ့ကျွန်တော်တို့လောကတဘာဝရတော့ရှိတယ်အခုလည်းအဲ့လိုပါပဲကျွန်တော်တို့ဒေတာတော်မှာအဖွဲတွေကဟိုလုံးဝကြီးအားလုံးတသားတည်းကြနေတယ်တော့မဟုတ်ပါနော်အဖွဲတွေစီစီလုံးလုံးရှိတတ်တာရှိကြပါတယ်သူ့အစုလေးနဲ့သူ့အပိုင်းလေးနဲ့သူအားလုံးဟိုမဟုတ်တောင်မှညီညီညွတ်ညွတ်တော့ရှိကြပါ။အဲစုစည်းတဲ့နေရာဆိုတဲ့နေရာမှာတော့ပုံစံအမျိုးမျိုးနဲ့ရှိတာပေါ့။ကျွန်တော်တို့ကဒီစုစည်းညီညွတ်ခြင်းကိုတစ်ခါပြန်ကြည့်ရမယ်ဆိုရင်အဖွဲ့တွေအများကြီးရှိတာကတဖွဲ့တည်းပေါင်းသွားတာကိုမှစုစည်းညီညွတ်မှုရှိတယ်လို့ပြောနိုင်တာမဟုတ်ဘဲနဲ့အဖွဲ့တွေကွဲနေရင်လည်းအားလုံးဟိုဥတီချက်တစ်ခုတည်းကိုဘယ်လိုပြောမလဲ။ဥတီပြီးတော့တဘောရာညီသူညီမျှနဲ့လက်တွဲလှုပ်ဆောင်နိုင်ကြခြင်းကလည်းဒါညီညွတ်တယ်လို့ပြောလို့ရပါ။အဲ့တော့ဟိုထိုက်တဲ့အားလို့ဆိုတာအဖွဲတွေစီစီလုံးလုံးတော့ရှိကြပါတယ်တိတဲ့ပိုပြီးစီလုံးနိုင်မို့လဲအခုစူးစမ်းနေပါတယ်ဒါမကြခင်ကအလုံးသိကြမှာပါစကိုင်းဖိုရန်တို့ဒီမှာမကွေးတို့နော်ဒီရန်ကုန်တို့တနင်္လာရီတို့ဘက်မှာအဲ့ဒီအဖွဲတွေစီလုံးမှုအတော့ဖဲကျွန်တော်တို့မြေပြင်မှာနိုင်ငံရေးနော်စီရေးနိုင်ငံရေးမှာဥဆောင်နေတဲ့အဖွဲတွေကအဲ့ဒီစီလုံးညီညွတ်ရေးအတော့ကိုပို့ပြီးတော့အခြေအနေတွေမြင့်တင်နိုင်မို့ရအတော့ပြင်ဆင်နေကြပါတယ်နောက်ဆိုရင်တော့တိတဲ့ပုံမကောင်းမွန်တဲ့စီလုံးညီညွတ်မှုတွေနဲ့အလုံးလုံးနိုင်ကြတော့မှာဟုတ်ကဲ့ဒါကတော့မေကွန်းနှစ်အတွက်ကျွန်တော်ဖြေပေးတာပါကျွန်တော်ရဲ့ထောက်ဖို့ညီအကုံမောင်နှမအတေပေါ့နော်ဒီမေကွန်းနှစ်ခုကိုမေးထားတဲ့ကျွန်တော်ရဲ့ဒီအလူရှင်တွေလဲကျေနပ်နိုင်လိမ့်မယ်လို့ထင်ပါတယ်နောက်တစ်ခုကတော့ခုနပြောတဲ့ကျွန်တော်တို့ဟိုဝါရဖြန့်ပြီးတော့ပုံဖြတ်နေတဲ့ကိစ္စပေါ့အုပ်စုဖွဲ့ပြီးတော့ကိုတို့ဒါလှုပ်ဆောင်နေတဲ့ကိစ္စပေါ့နော်အညာမှာတော်လန်ရေးလက်နက်ကင်တော်လန်ရေးကိုကနဦးစခဲ့တယ်ကနဦးဆုံးစခဲ့တဲ့အစုအဖွဲ့တွေထဲမှာနော်ကျွန်တော်တို့ကနဦးဆုံးစခဲ့တဲ့အစုအဖွဲ့တွေတဲ့ကတဲ့ကကျွန်တော်တို့ကပါဝင်ပြီးတော့ကြိုးစားပေးခဲ့ကြတာပါဝင်ပြီးကြိုးစားပေးတယ်ဆိုတဲ့နေရာမှာပါဝင်ယုံနေမကဘူးအညာဒေတာရဲ့ဒေါ်လာရေးကိုဟုံးဟုံးထအောင်ကျွန်တော်တို့ကိုကြီးသွေးပြောတာမဟုတ်ပါဘူးဟုံးဟုံးထအောင်ကြိုးစားခဲ့တဲ့အဲထဲမှာကျွန်တော်အများကြီးလဲကျွန်တော်ပြည်သူအတွက်ကျွန်တော်စွမ်းနိုင်နေမြကြိုးစားခဲ့ပါနော်အဲ့ဒီလိုနဲ့ရှင်းရှင်းပြောရရင်ပေါ့နော်ကျွန်တော်တို့မှနော်ဒီစစ်ကောင်စီနော်နော်စစ်အုပ်စုရဲ့အာဏာသိမ်းအာဏာလုအစိုးရကိုဖျောက်ချပြီးတာနဲ့တပြိုင်နက်ကျွန်တော်တို့ပြည်သူအစိုးရတရက်အစားထိုးနိုင်မို့တို့မဟုတ်ဒေါ်လာရေးမှာနော်ပြည်သူတွေဘက်ကနေမမမမရက်ပေမဲ့အစိုးရတရက်ရှိလာဖို့ကျွန်တော်တို့မျှော်လင့်ခဲ့ကြတယ်
ကျွန်တော်တို့မျောလင့်တယ်လို့ပေါ့နော်ဒီအနာသိမ့်ပြီးတဲ့နောက်မှာပေါ့ကျွန်တော်တို့ရနိုင်ငံရေးကောင်းဆောင်တချို့နော်ဖမ်းဆီးခံလိုက်ရတယ်နော်ကောင်းဆောင်ကြီးတချို့ဖမ်းဆီးခံလိုက်ရတယ်ကောင်းဆောင်ငယ်တချို့နော်ဒီအဖွဲ့ပြတ်ပြီးတော့နည်းနည်းစောက်တရားမဲ့သွားတဲ့အနေအထားမျိုးတွေဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဟောဒါကိုနိုင်ငံရေးသဘောတရားအရာအရှုံးမပေးဘဲနဲ့နော်ကျွန်တော်တို့ပြည်သူတွေကိုဒုကိုချွန်စ조사ခဲ့ကြရင်းနဲ့ဒီဒီဒေါ်လာရေးကိုရင်ဆိုင်ခဲ့ပေမဲ့အထိုက်တဲ့အားလျော်ဆိုအောင်မြင်မှုရလာတဲ့အခါကျတော့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုလက်ကမ်းကြိုဆိုပြီးတော့ကျွန်တော်တို့ကိုဥဆောင်ဖို့နော်အစိုးရတရားအနေနဲ့ဥဆောင်ဖို့ကျွန်တော်တို့မျှော်လင့်ခဲ့ပြီးသားပဲအမျှော်လင့်ခဲ့တာနဲ့အမြ NUG ပါလာတဲ့အခါမှာလဲကျွန်တော်တို့ဒါကောင်းကောင်းမွန်မွန်တွေ့ဆုံဆွေးနွေးတာတွေဝန်ရံတာတွေအတိမတ်ပြုတ်ပေးတာတွေကျွန်တော်တို့အစွမ်းကုန်လုပ်နိုင်နေမြလားဒါလုပ်ပေးခဲ့ပါအားလုံးလည်းသိပါလေသူတို့ရဲ့ဒီဥဆောင်ခွေအဖွဲ့ကြီးတွေဖွဲ့လာခဲ့ကြနော် NUG ရဲ့ဥဆောင်မှုအောက်ကနေအဲ့လိုဖွဲ့လာတဲ့အချိန်မှာတော့အကြောင်းအကြောင်းကြောင့်ဟိုဘယ်လိုပြောမလဲကျွန်တော်တို့တွေအဲ့ဒီမှာပါဝင်ခွင့်မရခဲ့ဘူးပေါ့နော်ကျွန်တော်တို့တွေကဒီလိုမျိုးဖွဲ့တဲ့အနေအထားတွေမှာပါဝင်ခြင်းလို့ဒီဒေါ်လာရေးကိုလုပ်နေတာလည်းမဟုတ်ဘူးဒါကိုလည်းကျွန်တော်တို့အပြည့်ဝမျှော်လင့်လည်းမထားဘူးပေါ့ကျွန်တော်တို့မှာဥဆောင်အစိုးရတည်းရဲ့ချိလာပြီးတော့နော်ဥဆောင်အဖွဲ့အစည်းတွေနဲ့ဒီဒေါ်လာရေးကိုအေးဆေးဆေးလေးကောင်းကောင်းမွန်မွန်လေးမောင်းနှင်သွားနိုင်တယ်ဆိုရင်ကျွန်တော်တို့ဒီအဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးလေးမျှော်လင့်ထားတာရှိအဲ့ဒီမှာဘယ်လိုပဲဖြစ်ဖြစ်ဒီကျွန်တော်တို့အစိုးရကိုကျွန်တော်တို့အတိအမှတ်ပြုပြီးသားပဲနောက်ပိုင်းမှာဒီမြို့နယ်သွင်းမှာဒီဥဆောင်မှုအလွဲတွေနဲ့ပေါ့နော်စီမံခန့်ခွဲမှုအလွဲတွေနဲ့ပြဿနာတွေများလာတဲ့အခါမှာကျွန်တော်တို့ကွဲလွဲမှုလေးတွေရှိလာတယ်ရှိလာတဲ့အပေါ်မှာကျွန်တော်တို့ကိုနော်ဘယ်လိုပြောမလဲဒီနိုင်ငံရေးကနေအပြစ်သက်ဖယ်ထုတ်ခြင်းလို့လားတော့မသိဘူးကျွန်တော်တို့ကနေရာလဲမမျောလင့်ဘူးတော့ဒီဒေါ်လာရင်းမှာကျွန်တော်တို့ကောင်းကောင်းမွန်မွန်အလုပ်လုပ်ခွင့်ရရင်ပြီးတာပဲကောင်းကောင်းမွန်မွန်ပါဝင်ခွင့်ပါဝင်ခွင့်ရရင်ပြီးတာပဲမျှော်လင့်ထားတယ်ဒါပေမဲ့ခက်တာကလေဟိုကျွန်တော်တို့ကိုပါဝင်ခွင့်မပေးရုံနဲ့မဟုတ်ဘူးပေါ့နောက်မြေပြင်မှာကျွန်တော်တို့ကိုဟိုသွန်းဖယ်ပစ်ချင်တဲ့အနေထားတွေပါရင်ဆိုင်လာရတဲ့အခါကျတော့ကွဲလွဲမှုလေးတွေတော့ရှိလာတာပေါ့ဒါကလည်းဟို NUG အစိုးရတရားလုံးရဲ့အခြေအနေလို့ကျွန်တော်တို့မပြောလို့ပါဒါအောက်ခြေမှာမြို့နယ်အဆင့်ခရိုင်အဆင့်တိုင်းအဆင့်တွေပဲဒါကိုတော့ကျွန်တော်တို့ပြောရလိမ့်မယ်အဲ့လိုထိုးဖယ်ပစ်ချင်တဲ့အနေထားတွေပေါ့ကျွန်တော်တို့ရဲ့လုံရက်တွေပေါ်မှာအမျိုးမျိုးအပြစ်ရှာတာတွေလှုပ်လာတဲ့အခါဒီမှာပေါ့။နော်အဲ့ဒီပြဿနာတွေကွဲလွဲမှုလေးတွေဖြစ်လာတဲ့အခါကျွန်တော်တို့လည်းဒီကိစ္စကိုဒါတပ်ဆိုင်ရာဝန်ကြီးဌာနတွေဆက်သွယ်လို့ရတဲ့အခါပြောတယ်ပြောပြီးမှမကင်တွယ်နိုင်တဲ့အခါကျတော့လူပဲဗျကျွန်တော်တို့လည်းအလုပ်လုပ်ရင်းနဲ့ဟိုဒေါသအလျောက်နော်ကျွန်တော်တို့ကဒီ NUG ဆိုတဲ့စကားလုံးကိုသုံးပြီးတော့ဒါကိုဟိုထောက်ပြပြစ်လာတယ်ဒီအားနည်းချက်တွေဒီအမားတွေကိုပြင်ပေးဖို့ထောက်ပြပြစ်လာတယ်ဒါအပြစ်တင်တာလည်းမဟုတ်ဘူးကျွန်တော်တို့ဝေဖန်ဖောင်းထုတ်နေတာလည်းမဟုတ်ဘူးအလုံးမလုံးဖဲနဲ့နော်ဟိုပုံရှိုးွယ်ရှိုးနဲ့အကောင့်သူနဲ့သူများအလုံးလုံးနေတဲ့လူကိုစိတ်အနှောက်အယှက်ဖြစ်အောင်လိုက်ပြောနေတာမဟုတ်ကျွန်တော်တို့မျက်နာတွေကိုဖွင့်တိုင်နေတာပြက်ပြက်သားတာပဲကျွန်တော်အကောင့်သူနဲ့ဒီဒေါ်လာရေးကိုပါနေပြီးတော့ရှုံးသွားရင်လည်းကျွန်တော်ဘယ်သူမှမသိဘူးစစ်ကောင်စီအောက်မှာဒူးထောက်ပြီးတော့ခေါင်းရှူပြီးပြန်ဝင်လို့ရတဲ့အနေအထားမျိုးကိုမျှော်လင့်ပြီးတော့တောင်းလိုလိုမြောက်လိုလိုနဲ့ဒေါ်လာရေးကိုပါလာတဲ့လူလည်းမဟုတ်ကျွန်တော်မျက်နာဖွင့်ပြီးရင်ဆိုင်လာခဲ့တာဒါကျွန်တော်ဒီလူမှုကွန်ရက်ပေါ်မှာတက်မလာခင်ကတည်းကပဲကျွန်တော်မြေပြင်မှာပုံမှန်လွန်လင်းတော့ကျွန်တော်တို့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်ဖြစ်ဝင်ပြီးကြတယ်တခြားသူတွေရှောင်သွားတဲ့အချိန်တောင်မှကျွန်တော်လိုက်ရှောင်ဖို့အမေတို့ကတွန့်တိုက်ပြီးတော့ပြောနေတဲ့အချိန်ကျွန်တော်ကြောဖို့အိတ်တွေငွေကြေးအနေချင်းပြင်ပြီးတဲ့အခါမှာတောင်မှမသွားတော့ဘူးကျွန်တော်တို့ကရဲရင်ဆိုင်ဖို့ဆုံးဖြတ်ပြီးတော့ဒီအလုပ်လေးကိုတက်ဥဖွင့်ခဲ့တာစူးစမ်းခဲ့တာကျွန်တော်တို့ပုံရှိုးွယ်ရှိုးနဲ့ဟိုသူများလှုပ်တာကိုဝေဖန်ယုံနေတယ်လည်းမဟုတ်ဘူးကျွန်တော်တို့အစိုးရကောင်တရက်ကိုမျှော်လင့်ခဲ့တယ်။နော်အစိုးရကောင်တရက်ဆိုတဲ့နေရာမှာတရားမျှတမှုလွတ်လပ်ငြိမ်းချမ်းမှုတွေပျောက်ဆုံးခဲ့ရတဲ့ကျွန်တော်တို့ပြည်သူတွေအတွက်ကျွန်တော်တို့အတွက်တရားမျှတမှုတွေအဲ့ခါတိုင်းလိုပဲကြကြသွားတယ်နည်းနည်းလေးတော့ဆိတ်ရှိပေးပါနော်ဟုတ်ကျွန်တော်တို့ကဒီတရားမျှတလွတ်လပ်ငြိမ်းချမ်းမှုကိုလိုချင်ရတယ်ကျွန်တော်တို့ပြည်သူလူထုအပေါ်မှာဖိနှိပ်အနိုင်ကျင့်မှုတွေကိုမကြိုက်လို့မှလက်နက်ကိုင်ပြီးတော်လှန်ခဲ့ကြတယ်ကျွန်တော်တို့အသက်တွေဘဝတွေကိုရင်းထားတာမဟုတ်ဘူး
ရှင်းရှင်းပြောရင်ပေးထားတာအရင်နဲ့ဆိုတဲ့ဇာကားကမှကျွန်တော်တို့အမျက်ကိုမျောခြင်းမျောနေလေဥမာကျွန်တော်တို့ရင်းတာမို့ဒီအသက်တွေဘဝတွေကိုကျွန်တော်တို့မြုံနံပြီးတော့ဒီတော်လန်ရေးကိုပါလာခဲ့ကြနော်ဟိုဒီတော်လန်ရေးပြီးသွားရင်လည်းကျွန်တော်တို့ကအခုပုံမှန်လင်းလင်းပြောရတယ်ပြည်သူကနော်အော်ဒီတာဝန်လေးတော့ထမ်းဆောင်ပေးပါအောင်လို့မပြောလို့ရှင်ကျွန်တော်တို့ဒီတော်လန်ရေးပြီးတာနဲ့နော်အဆရာရှိတဲ့တနက်ကျွန်တော်တို့ပြည်သူတို့မဟုတ်ပြည်သူအစိုးရကိုအပ်ပြီးတော့ကျွန်တော်တို့လက်နဲ့ကျွန်တော်တို့နော်ကျွန်တော်တို့လုံနိုင်တဲ့အလုပ်ကိုပြန်လှုပ်ရှားဖို့ကျွန်တော်တို့လမ်းကြောင်းကိုကျွန်တော်တို့ပြန်သွားမှာဘာမှနေရာကိုမျောလင့်ထားတာမဟုတ်ဒါပေမဲ့နေရာမျောလင့်မထားဘူးဆိုပေမဲ့ဒီချိန်မှာအလုပ်လုံနိုင်ခွင့်တော့လိုချင်တယ်ကျွန်တော်တို့အလုပ်လုံနိုင်မှရှင်းရှင်းပြောရရင်ကျွန်တော်တို့မလုပ်လို့ရှင်ရင်ဒီတော်လိုင်းရင်မှာကျွန်တော်တို့အားကိုးထားတဲ့လူတွေတောင်မှလမ်းစာပြောက်သွားခဲ့တဲ့အချိန်ကာလတစ်ခုရှိအဲ့ဒါအာနာသိမ့်ပြီးတဲ့အချိန်ပဲရှင်းရှင်းပြောရရင်ကျွန်တော်တို့ဒီလက်နက်တွေကင်ပြီးတော့လူမိုက်ထုံနှလုံးမူပြီးဆွတ်ထွက်လာလို့နော်ဒီဒေါ်လာရေးလမ်းစာတွေပြန်ပွင့်လာခဲ့ကြနော်အဲ့လိုမဟုတ်လို့ရှင်နိုင်ငံရေးသမားတွေနော်တို့မဟုတ်စစ်ကောင်စီရဲ့လက်ကွက်တွေအောက်မှာအာဏာသိမ်းတာတောင်မှလူထုကကျင်နဲ့ပါတယ်လို့ဖြစ်အောင်82နှစ်ချင်းနေနဲ့အဲကျွန်တော်တို့ပြည်သူမှာအလှည့်ပြားခံခဲ့ရတယ်နော်ဆိုတော့အဲ့ဒီမှာကျွန်တော်တို့ပြက်ပြက်သားသားပဲရုန်းကန်ဆန့်ကျင်ဖို့ဒါလက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့တယ်နော်အသက်တွေဘဝတွေဘေးပြီးပြည်သူအတွက်ပြက်ပြက်သားသားမြုံနံခဲ့တာနော်ကျွန်တော်ဟို NGO ဝန်ထမ်းတယောက်ဘွားကနေထွက်ပြီးတော့ဒီစိုက်ပျိုးရေးလုပ်ငန်းလုပ်တဲ့နှစ်ရှည်ဥယျာဉ်နေစိုက်တယ်နော်ရာသီပေါ်ဥယျာဉ်နေစိုက်တယ်စိုက်ပြီးတော့ကျွန်တော်အေးအေးဆေးဆေးပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်ဝါရဏပါတဲ့အလုံမှာမြုပ်နှံထားတာကျွန်တော်စီပွားလေးတွေလည်းရှိသမျှဒီထဲမှာမြုပ်နှံပြီးတော့အဲ့ဒီအချိန်မှာကျွန်တော်စိတ်ကူးရင်လို့ကောင်းနေတဲ့အချိန်ကျွန်တော်ချစ်တဲ့တစ်ပင်နေစွန့်ပြီးတော့ကျွန်တော်မြုပ်နှံထားတဲ့အရင်းနည်းတွေနော်ကျွန်တော်မြန်နိုးတဲ့မိသားစုဘဝတွေကိုစွန့်ပြီးတော့ကျွန်တော်ပြက်ပြက်သားသားဒီတော်လန်လေးတွေကိုဝင်လာခဲ့အဲ့ဒါနေရာတစ်ခုအတွက်လည်းမဟုတ်နော်ဒီအလောက်ကငါတို့ဘာသာလုံးမှာရတော့မယ်။နော်။ဟိုနိုင်ငံရေးတက်သည့်ပညာရှင်တွေနဲ့ရင်းရင်းချင်းချင်းနိုင်ငံရေးကိုနိုင်ငံရေးလိုစပွဲဝိုင်းမှာဆွေးနွေးလို့မရတော့ဘူးဆိုတာသိလို့သူတို့ကိုယ်တိုင်လည်းအဲ့ဒါဆိုရင်လုံနိုင်ကြမှာလုံနိုင်မှာမလို့နော်။လူမိုက်ဝါဒကိုဟိုရင်ဆိုင်တဲ့နေရာမှာတခါတရံကြမ်းကြမ်းတမ်းသုံးပြန်ရမယ်အခြေအနေတွေရှိလာပြီဆိုပြီးတော့အကျွန်တော်တို့ဒါကိုလှုပ်ဖို့လက်နဲ့ဆွဲကင်ပြီးထွက်လာခဲ့။လက်နဲ့ဆွဲကင်နေဆိုတော့ជីជីမမတွေတော့မထင်နဲ့ကျွန်တော်ခဏခဏပြောတယ်ကျွန်တော်တို့လောက်လေးကွာနဲ့ဒါဆွဲထွက်ခဲ့ရပြောချင်တာကအဲ့ဒီမှာကျွန်တော်တို့တရားမျှတမှုကိုလိုချင်တယ်တရားမျှတဒီတော်လိုင်းရေးအပြီးမှာလဲရှင်းရှင်းပြောရင်စစ်အာဏာရှင်ပြုတ်ကျသွားရောမဟုတ်ဘူးကျွန်တော်တို့မျှော်လင့်တာကပုံမှန်လင်းလင်းပြောရရင်ကျွန်တော်တို့ဒီခဏခဏပြောနေတယ်နော်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတစ်ကြီးအားလုံးတရားမျှတလွတ်လပ်ငြိမ်းချမ်းမှုတွေနော်နောက်တစ်ခုကအမျိုးသားတန်းတူညီကွန်းနေကိုပိုင်ပြထန်းကွန်းနေကိုအနာကကိုကန်ချမကိုဒေတာတိုင်းကပြည်သူတွေတိုင်းရင်းသားတွေကိုဘာသာကိုဖန်တီးကွန်းပေါ့နော်အာနာဆိုတာနော်ပြည်သူကလာတယ်ဆိုတာကိုသိကြစေတဲ့နော်ပြည်သူအစိုးရဆိုတာပြည်သူကနေပြီးတော့တာဝန်ခံပေးအပ်ထားတဲ့အစိုးရတည်းရဆိုတာပုံမပေါ်လွန်စေတဲ့ပြည်သူရဲ့ထင်းချောင်းမောင်းနယ်မှုအောက်ကနေသွားမယ်အဒီဒီဖက်ဒရယ်အစိုးရတည်းရပေါ့အဲ့ဒီအစိုးရတည်းရပေါ်လာဖို့အဲ့ဒီအစိုးရကလည်းရှင်းရှင်းပြောရင်နော်ဟိုဒီဖက်ဒရယ်ဒီမိုကရေစီပြည်တော်စုဆိုတဲ့ဒီနိုင်ငံတော်ကြီးကိုပေါ့နော်ဒီအားလုံးဟိုအတွက်တရားမျှတတဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေတစ်ခုအဲ့ဒီဇန်နရားကိုကင်ပြီးတော့အဂတိကင်းကင်းနဲ့နော်ဘယ်လိုပြောမလဲအဖိနှိမ်မှုကင်းကင်းနဲ့ပေါ့မောင်းနှင်သွားတဲ့အစိုးရတရက်ကိုကျွန်တော်တို့လိုချင်ခဲ့တာအဲ့ဒါပေါ်လာရင်ကျွန်တော်တို့ရည်ရွယ်ချက်ကပြီးပြီစေအာနာရှင်ပြုတ်သွားရုံနဲ့တော့ကျွန်တော်ရည်ရွယ်ချက်ကပြီးမသွားဘူးအာဂရိကင်းနဲ့အစိုးရတရက်လိုချင်တယ်အခုနံပြောတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဆိုတာကြီးကိုနော်ဟိုတရားမျှတမှုတွေနော်အာဂရိကင်းစင်စွာနဲ့နော်တရားမျှတစွာနဲ့အာဂရိကင်းစင်စွာနဲ့ထိန်းချောင်းမောင်းနှင်သွားမယ်အစိုးရတရက်ရဖို့မျှော်လင့်တယ်စစ်ကောင်စီတော့ပြုတ်သွားတယ်လက်နက်ကိုင်းပြီးအနိုင်နာမကျင့်နဲ့တခြားနေပရိယာတွေနဲ့ကျွန်တော်တို့အပေါ်မှာဖိနေအနိုင်ကျင့်ဗိုလ်ကြနေအောင်မဲ့အစိုးရတရက်ရှိနေရင်ကျွန်တော်တို့ရဲ့ဒေါ်လာရေးအသက်တွေဘဝတွေပေးထားရတာကအလကားပဲ။နောက်ကျွန်တော်တို့အဲ့ဒီအသွေးတွေဒါကျွန်တော်တို့ခေါင်းထဲမှာရှိ။ပြောချင်တာကအဲ့ဒါတွေရရင်ပြီးတာပဲကျွန်တော်တို့ဘယ်နေရာမှမလို့ပုံမှန်လင်းလင်းပြောတာ။နော်။စိုးရိမ်တဲ့လူတွေကျွန်တော်ကိုလာပြီးဆွေးနွေးလက်နိုင်ငံရေးသမားပဲဖြစ်ဖြစ်ပြည်သူပဲဖြစ်ဖြစ်လာခဲ့ကျွန်တော်တို့အလုလုတာကိုဒါမနှောက်ရှက်နဲ့။ကျွန်တော်အားလုံးရှိမှာဂရိကဝတ်ပြုလက်မှတ်ထိုးထားမယ်အဲ့ဒီလူတွေလာပြီးဆွေးနွေးပြည်သူကဘာတာဝန်မှမပေးဘဲနဲ့ကျွန်တော်ဘယ်နေရာမှတောင်းမှာမဟုတ်ကျွန်တော်မြင်ထားတာလဲနေရာဆိုတာကတာဝန်လို့ပဲကျွန်တော်မြင်ထားတာ
အခုကျွန်တော်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကိုကျွန်တော်အစောတလင်ဝင်လိုက်တယ်မြို့နယ်ရဲ့ကျွန်တော်မြို့နယ်ကျွန်တော်ပြည်သူတွေအတွက်ကာကွယ်တဲ့ကိစ္စတွေနော်ခုခံတဲ့ကိစ္စတွေစီမံခန့်ခွဲတဲ့ကိစ္စတွေအကျွန်တော်လုပ်ရမယ်နော်ဒီအချိန်မှာတနက်ကိုင်းပြီးတော့အနိုင်ကျင့်ထားတဲ့လူကအာဏာသိမ်းလိုက်တာလူမိုက်တွေတိုင်းပြည်ကိုဗိုလ်ချတော့မယ်အချိန်ပြည်သူ့အတွက်ရဲဝင်းဝင်းပြည်သူ့ရဲ့ရှေ့ကထွက်ရက်ဖို့နော်လူရှားလိမ့်မယ်ဆိုတာသိလို့ကျွန်တော်ရှေ့ကဦးဆုံးထွက်လာခဲ့ကျွန်တော်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဆိုတာကြီးကိုတာယာလို့ဝင်လာတာလည်းမဟုတ်အဲ့ဒီတက်ကြီးတဲ့ရာစုတွေကိုလည်းမျောလင့်လည်းမထားဘူးအလုပ်တွေလုပ်နိုင်ခြင်းနဲ့နော်တကြဖို့လုပ်နိုင်ခြင်းနဲ့တစ်ဆယ်ဖို့လုပ်နိုင်ခြင်းနဲ့တရာဖို့လုပ်နိုင်ခြင်းနဲ့တထောင်ဖို့လုပ်နိုင်ခြင်းနဲ့ကျွန်တော်ပြည်သူ့အတွက်ဆိုရင်အော်ထောင်တောင်းသိန်းသန်းနော်အကန့်အသတ်မရှိကျွန်တော်အလုပ်တွေလုပ်နိုင်ခြင်းနဲ့ဒါပဲကျွန်တော်ရှိအဲ့ဒီမှာဘာဖြစ်လာလဲဆိုတော့ကျွန်တော်ကအလုပ်လုပ်တာကတော့စီကမ်းမဲ့ပေါ့နော်အလုပ်လုပ်တာလည်းမဟုတ်ဒီဒေါ်လန်ရေးမှာကျွန်တော်တို့နော်တချို့ဒေါ်လန်ကိစ္စတွေကဆက်လို့စီးနဲ့ကန်းနဲ့ကင်သွဲတယ်စီးမဲ့ကန်းမဲ့ဒေါ်လန်ရေးမဟုတ်စီးနဲ့ကန်းနဲ့ဒေါ်လန်ရေးကိုကျွန်တော်လုပ်တယ်ကျွန်တော်ရဲဘော်တွေကြိုက်တလောက်ပုံဖြက်ကျွန်တော်မျိုးနယ်အသွင်းမှာတော့မဟုတ်မျိုးနယ်ပြင်ပကနေပြီးတော့အုပ်စုတွေဖွဲ့တဲ့အကောင့်တွေနဲ့နော်ကြည့်လိုက်ရင်တော့စစ်အုပ်စုကလည်းဟုတ်ချင်ဟုတ်မှာနိုင်ငံရေးမှာမရိုးသားတဲ့နိုင်ငံရေးအုပ်စုတွေကနေပြီးတော့ဒါကိုလုံးကြံတာလည်းဖြစ်ချင်းဖြစ်ကြိုက်တဲ့အုပ်စုတွေလာခဲ့ကြိုက်တဲ့ပုဂ္ဂိုလ်တွေလာခဲ့နော်ရဲရဲဝင်းဝင်းနဲ့တာဟိုမျက်နှချင်းဆိုင်ပြီးရှင်းလင်းမယ်ဆိုရင်ကျွန်တော်တာဝန်မခံနိုင်နဲ့အမှုဘာမှမရှိဘူးသူတို့ပြောနေကြတဲ့အဲကျွန်တော်ဒီကျွန်တော်နဲ့ပတ်သက်ပြီးတော့ကျွန်တော်အဖွဲ့နဲ့ပတ်သက်ပြီးတော့ဒီပုံဖြတ်နေတဲ့ဟာတွေအများကြီးရှိတယ်ကျွန်တော်ရင်မဆိုင်ရဲတဲ့ကျွန်တော်တာဝန်မယူရဲတဲ့ပြဿနာဘာမှမရှိတတိရှိရှိတာလာပြီးတော့အစိုးကြုံတွေကလက်သီးပြတာမျိုးမဟုတ်ဘဲနဲ့ဟိုတတိရှိရှိတာလာရင်ဆိုင်လက်ကျွန်တော်မရှင်းရတာလည်းဘာမှမရှိဘူးပေါ့ပြောချင်တာကကျွန်တော်တို့စီးနဲ့ကန်းနဲ့ဒေါ်လာရေးကိုသွားတယ်အဲ့ဒီလိုသွားပြီးတော့သူများပေးထားတဲ့ခေါင်းစဉ်တစ်ခုအောက်ကနေပြီးတော့လဲလမ်းပြောင်းမသွားဒီဒေါ်လာရေးကိုဘယ်သူကမှမခိုင်းမနဲ့ဘယ်နိုင်ငံရေးသမားကမှကျွန်တော်တို့ကိုလာပြီးမခိုင်းမနဲ့ကျွန်တော်တို့ဘာသာချင်းချင်းပြောရင်များအဲ့ဒီနိုင်ငံရေးသမားတွေကညင်ညင်သာသာရင်ရင်ချင်းချင်းပဲနိုင်ငံရေးစပွဲကုံပေါ်မှာပဲအေးအေးဆေးဆေးဆွေးနွေးပြီးလှုပ်တက်တဲ့နိုင်ငံရေးသမားတွေလက်နဲ့ကန်ရမယ်ဆိုရင်တော့သူတို့မြက်ကလေးဆံပြဖြစ်လာမယ်ဆိုတာကျွန်တော်သိပြီ။ဟိုနိုင်ငံနဲ့ချီပြီးတော့မကြည့်ဘူးကျွန်တော်မျိုးနယ်နဲ့ချီပြီးကြည့်ရရင်တော့အဲ့ဒီလိုဖြစ်လာတဲ့အနေထားမို့လို့လက်နဲ့ဆွဲရမယ်ဆိုရင်ငါတို့ပဲရှိလိမ့်မယ်ဆိုပြီးတော့အကျွန်တော်တို့ထွက်လာပြီးတော့ဒီလက်နဲ့ကင်ခဲ့။အဲ့ဒီမှာကျွန်တော်တို့လက်နဲ့ကင်နေငါတို့ကအသက်တွေဘဝတွေရင်းထားလို့ငါတို့ပဲစိုးမိုးမယ်ဗိုလ်ကြမယ်ဆိုတာမျိုးလည်းမရှိဘူး။တစ်ချိန်ကလေးကသူတို့ကိုကျွန်တော်တို့ခေါင်းဆောင်တွေအဖြစ်နဲ့ပခုံးထမ်းတင်ပေးခဲ့တာကျွန်တော်တို့မျိုးနယ်တွေကသူတွေနော်ပခုံးထမ်းတင်ပေးခဲ့တယ်ကြောခင်းပေးခဲ့တယ်အဲ့ဒါလဲကျွန်တော်တို့မလုတ်တက်လို့မဟုတ်မလုံနိုင်လို့မဟုတ်တော့ NLD ပါတီပြန်ပြီးမှတ်ပုံတင်ပြီးဝင်လာတော့2022ကလေးပါတီမှာအစောဆုံးပြန်ဝင်ပြီးတော့မှတ်ပုံတင်ပြီးတော့အလုပ်လုပ်ပေးတဲ့လူတွေထဲမှာမြို့နယ်အဆင့်မှာကျွန်တော်တို့ပါဇီယုံရေးအများကြီးလုပ်ပေးခဲ့ဘာနေရာမှမလိုချင်လို့ကျွန်တော်တို့အေးအေးဆေးဆေးအပြင်ဘက်ကနေပြန်ထွက်ပြီးဝင်ရံပေးနေအခုလဲငါတို့ကတနက်ကင်တိုက်နေရတာဆိုပြီးတော့သူတို့ကိုကျွန်တော်တို့ဖယ်ထုတ်မထားဘူးကျွန်တော်မြို့နယ်ဆိုရင်ကျွန်တော်တို့အမတ်တွေကျွန်တော်ဖုန်းဆက်တွေ့တယ်။နော်တပိတ်အဖွဲ့တွေကျွန်တော်ပြောခဲ့တယ်လက်နက်ကင်လမ်းစဉ်ကိုရွေးချယ်တဲ့အချိန်လုံးဝသဘောမတူခဲ့ဘူး။လုံးဝသဘောမတူယုံနေမကဘူးဒီအလုပ်ကနော်ရာဇဝတ်မှုကြီးကြီးမားမားလို့တောင်ဖြစ်အောင်ပြောခဲ့တယ်။အဲ့ဒီနောက်မှာတောင်မှကျွန်တော်တို့ဇွဲမလျှော့ဘူး။လက်နက်တွေကင်ပြီးတော့ကိုပါကိုပြင်ဆင်ပြီးတိုက်ပွဲတွေလည်းထိုက်တင်အားလျော်စွာတိုက်ပြီးတဲ့အချိန်မှာတောင်မှကျွန်တော်တို့အမတ်တွေကိုကျွန်တော်တို့လန့်ဆက်တွေ့တယ်။ဥဆောင်မှုပေးပါနိုင်ငံရေးအရာခင်များတို့ကလူလူရှိမှရှိပြီးသားဒီရုံးပြပါကတည်ပြီးသားနော်ဥဆောင်မှုပေးကျွန်တော်တို့ကအေးအေးဆေးဆေးအောက်ကနေလှုပ်ပေးမယ်ခင်ဗျားတို့ကအေးအေးဆေးဆေးဥဆောင်တဲ့နေရာကနေသွားဆိုတော့ဘာမှရှောက်မလုံးနဲ့နော်လိုအပ်ရင်ဒီကပြောမယ်ရမ်းမလုံးပါနဲ့ဆိုတဲ့စကားတွေပဲပြန်ပြန်လာတဲ့အခါသုံးချိန်မြောက်မှာကျွန်တော်မှတ်မှတ်ရရကျွန်တော်တို့ကအယုတ်တွေလိုချင်တာမဟုတ်ဘူးအလုတ်တွေလိုချင်တာနော်အယုတ်လိုလုပ်နေတဲ့ခေါင်းဆောင်ကိုလိုချင်တာမဟုတ်ဘူးအလုတ်ကိုလုပ်နေတဲ့ခေါင်းဆောင်ကိုလိုချင်တာခင်ဗျားတို့မလုံးရင်ကျွန်တော်တို့လုံးမယ်ဆိုပြီးတော့ပြက်ပြက်သားသားဒီလမ်းကြောင်းကိုကိုဖါကိုရှောက်လာခဲ့အဲ့တော့ကျွန်တော်တို့ကပုံမှန်လင်းလင်းပြောရရင်ငါတို့ကအသက်တွေဘဝတွေပေးပြီးတိုက်နေရတယ်ဆိုပြီးတော့သူတို့ကမထီမဲ့မြင်လှုပ်သွားတာလည်းမဟုတ်ဘူးရှင်းရှင်းပြောရရင်လူတို့ကအားပေးအားမြောက်ပြုတ်လာခဲ့တဲ့အခါမှာကျွန်တော်တို့အပေါ်မှာလက်ကုပ်တီကြိုးဆိုလာတဲ့အခါမှာသူတို့အနေနဲ့ဘာတွေအမြင်တွေအတွေးတွေလွဲသွားတယ်တော့မသိကျွန်တော်တို့ကိုဖယ်ထုတ်ဖို့တွေထိုးချေဖို့တွေ
No, jazu gang lulu de. Jemu julon ni de lulu lulu de. No, nengai ye show gang lulu de. Jo la jar, jo la ra, mien la ra, lulu la ra kan ni biro. Cenoru depsi bi kue dua. Elu kue dua ya kan ni biro. Dulu kali energy kau sen ama. Ni bi biro de lulu de. Ni kau ya ni de lulu de sura. Dulu la new turai energy kau dua dua. Tomi de lupsi ni de ka. Tercuk bi dulu ya, nale mulu la jar. Elau kongkong juga biro, jenaruk ada badi ye, oh, lagi ada depan ni dia yang ada badi ni bersenwa biro, anu juga senjian biro, jenaruk desain tahu mu yang biro lah, elah sosok ni amya aje sih, aku cinti le, sih ni rom eh, aku cinti le sih ni rom, jenaruk bumbung lelen biro me, jenaruk bi dulu mana, jenaruk nengah ye desa beru ma pau biang dua mamo, ye desa pau de bedu go mana? Jenaga bahagian ini sih ni tu sobi duduk kamera lum hobi. Sesiapa biar aye, dolan ini lom ni dek cima lom ada dia tu kahre biang dolan doa me. Jenaga madiri kema. Jenaga di dolan ini madiri jen di doa lima. Jenaga madiri kema tu kahre dolan doa me. Balu madiri kema lom biar le sura. No jenaga ludu ko cah biar lom magau ni lura jenaga biar dia. Jenaga naujau madari amnyaji jau ni. นั่นท่องนั่นเส้นนี้ก็ได้ก็จันโอเชียได้เรียนยังไงเนี่ยจะเฉยมาจันโอน้องมาได้เรียนจะชอบไปจะชอบเบาละเอ้าจันโอจันโอมาได้เรียนตอนนั้นยี่ลูกนี่เด็กกาลามาลูกอาจจะมีอันมีอันนั่นมีจอดาเจนตามมาคุยจ้าเวเน่ตุลูกูลูมาคุยจ้าเวเน่จันโอโดนแล้วมาเอ้าบ่มวันเรียนเลยไหมเอ้ามาใจเย็นอ่ะจันโอเนี่ยบัดดับไปแล้วน้อนั่นไงยี่ก็เผาทบุษเสบีรอจูดาจ้าแต่บ่มวันเรียนจันโอเบียวละเผาดับไปดีอ่ะด้วยมาจันโอลูกลูกนี่ละมั้งบุจันโอน้อ เนาะบิดูลูรุก้าเอ็นยูจีโกลูลานี่เดียวยูลูลานี่เดียวยูเนาะเอ็นยูจีก้าเลยบิดูว่าเดี๋ยวสักครั้งเนี่ยลูกท้ายเดือนอาลีอัลจ้ายูซาลูยานี่เดียวยูจันโอบิดูสันนัตันดูรูสีบิดอ่ะเอริสุยาโกจันโอสุยาโลอดีมาบิวทามเอลูบิวทารันเนี่ยเป็นเอ็นยูจีสุยาเอากะเนาะแต่ลูเอริสีมันข้างกูเนี่ยเรื่องลูรีอ่ะไม่ได้เนาะจันโอไล่ลูมามาฮู้ เอ้าบ่มวนเลยเลี้ยงเบี้ยวละเอ็นยูจีได้มาวันนี้ท่านน่าจะสีเลยวันนี้ได้สีจันนรุกงงงมัวมัวหัวร้องอ่ะส่วนนี้ก็จัดเราไปมาแล้วมาส่วนนี้เบี้ยวได้ไหมคู่เชียงดีเลยเอ็นยูจีอ่ะวันนี้จะชวนเลยจันนรุจะกับเบี้ยวเบี้ยวส่วนนี้เบี้ยวได้ไอ้เงี้ยหลังจากนี้ว่าไม่เบี้ยวไม่ยังเบี้ยวจันนรุคุณอ่ะเบี้ยวเลยจันนรุบิดูจันนรุเบี้ยวมาเดี๋ยวสาวพ่อบิดอ่ะน่าเสียนตะคู่จันนรุบาดาพูดมาไม่ฮู้ เอ้ลูกอะไรไปเชียงเลยจันโอบิดูยังชอบยังบิดูอะไรบ่อะไรนี่เนี่ยเลยเล็กขนาดส่วนลูกไหมเล็กมากขนาดไม่ลูกผู้จันโอถ้าบารีลูกเบี้ยวนี่เด้นอถ้าบารีอุสุกับบิดูรีบาบิดูรีบาสูบีเบี้ยวนี่อะไรไล่มามาสิโนเอริลูริกาบุญกาบุญยันเนี่ยจ้าเลยบุญกาบุญยันเนี่ยเบี้ยวเลยลูเลสิเด้ทาวบ้านนี่เด้เบี้ยวเลยลูเลสิเด้ แล้วการดูรูปจูการนี่เรารูปย้อนเรารูปเลยสิจันโอบ่มวนเลยเลี้ยงเบี้ยวไปได้ไหมเนาะจันโอก็รอที่โดนอะไรมาจันโออาลงเนี่ยบัดดันนี่ยามาไปโดนอะไรสักข้าวเบี้ยวนี่เรารูได้บ่ว่าเราดูจันโอดูเลยไหมมาดูกล้วยเบี้ยวมือเดียวอาลงเล็กขยามเอสุดเลยสักข้าวเลยสีบีได้ไหมเอ็ดีมาดูกล้วยเบี้ยวมือเดียกันมาจันโอรู้ดูเราสูบีเราตัวจะยามเอสุดละอาลงเล็กขันทาวีได้เอ็นยูจีเนี่ยดีลูเนี่ยมาได้ลูสุราเมียวเนาะ งั้นเองก็เลี้ยงดีลูบ่เอ้งั้นเองมาได้เรื่องลูกเนี่ยมาบ้านเนาะงั้นเองมาได้เรื่องลูกเนี่ยบ้านเนี่ยเนี่ยงานเนี่ยเลยยันดูเวสุรามิวโรจันโอเล็กขามาโมฮอบีทีนี้ถ้าบารีโอสูรุนั้นไม่ได้ขยันเลยบอกกูเลยเนาะไอ้จันโอโดนอะไรตุลุเล่โดนอะไรสกับเบี้ยวเลยเสียโอสูรุเพียวช้าบ่เนาะเพื่อเดโมกราซีบีรังสุสีตัวบ่ลูกคนยี่เร่เดโมกราซีจะเอาเนี่ยเพื่อเดจะเอาเนี่ยเบี้ยวเนี่ยจ้า จันโอดูรู้เนี่ยบัดดันนี่ยามาบัดดันเดี๋ยวสุดเรนี่ยามาที่จะเดินเอาที่จะนี่มาจันโอดูรู้เรียดีเอชเนี่ยวจีบีรอลูอัดดาเทรอจันโอบดูมาบูมาโมดูรู้เรียมาโมบดูบดูโกมาลูอัดดาเทรอบูมาโมจันโออาจารย์ยันยูลูยาเราเด็กปกูนายงานยี่มาจันโอรู้เข้าห้องนายงานยี่ทำไมนี่นั่นน่ะสัจจะจันโอรู้มาดีเอราดีสีบุลูยาเด็กปกูรีส่วนจันโอที่ด้วยนี่มาจันโอขณะขณะเบี้ยวเลยเนาะเสียจิ๋ว เนาะ
ဒီအရှာဦးသိန်းဦးတို့နောက်တခြားပေါ့အဲ့လိုလူတွေအများကြီးရှိသေးတယ်။နောက်ရှာဦးအောင်ထူးတို့ကျွန်တော်တို့တခါတည်းကဒါဆွေးနွေးဝိုင်းနေမှာတွေ့ပြတယ်။နော်ဒီဒီချင်းဘက်ကခေါင်းဆောင်နေနောက်တခြားနေရာတွေအများကြီးရှိတယ်။အဲ့ဒီလိုမျိုးကျွန်တော်ခေဟောင်းနိုင်ငံရဲ့သမိုင်းနေကျွန်တော်တို့တိုင်းပြည်သူကသင်္ကန်းစာယူစရာရှိတဲ့ပုံကိုယ်တွေနဲ့ဆိုရင်အာကျွန်တော်ဆက်ဆက်ပြီးတော့နော်အတိအမြင်တွေအတွေးခေါ်တွေတင်ယူတာတွေရှိမှာ။ဒါပေမဲ့နိုင်ငံရေးလမ်းကြောင်းလွဲတယ်လို့ကျွန်တော်စိတ်ထဲမှာပါပါလေးထင်နေတဲ့သူတွေရှိရင်တော့အာကျွန်တော်အနေနဲ့ထိုက်တဲ့နာတဲ့ပို့ပြီးတော့ဆက်ဆံမှာမဟုတ်ဘူး။ဒါပေမဲ့ဒီဒေါ်လာရေးမှာထောက်ပံ့လာလို့ရှိရင်နော်ဘယ်သူကပဲထောက်ပံ့ယူမယ်ကျွန်တော်ပြည်သူကျွန်တော်ဒေါ်လာရေးနော်ကျွန်တော်တို့ဒီနိုင်ငံလွတ်မြောက်ရေးအတွက်ကျွန်တော်သုံးသွားမယ်။ရှင်းရှင်းပြောရင်ဘေးလည်းမပေးပါဘူး။ကျွန်တော်ဟိုတုန်းကစကားလေးတစ်ခုပြောဦးတယ်အဲ့ဒီစကားကိုတောင်မှနော်အထကောက်ပြီးတော့ပြဿနာရှာကျင်တဲ့လူတွေဝိုင်းရှာနေကြတာရှိစိတ်ကောင်းစီကလည်းဘေးမှာလည်းမဟုတ်ပါဘူး။ဟိုပြောကျင်တာကစိတ်ကောင်းစီကဟိုနော်အဓိကအခုနော်ဒီဒီသူတို့ရဲ့ဒါအဓိပတိလို့ဖြစ်နေတဲ့ဒီစိတ်ကောင်းစီရဲ့အကြီးအကဲဒါဟိုဦးမင်းအွန်လိုင်းလို့ပုံကိုကလာပြီးတော့သူ့ရဲ့စည်းစိမ်နေတဝက်ချမ်းပေးမယ်။နော်စည်းစိမ်နေတဝက်ချမ်းပေးမယ်ဆိုပြီးတော့လာပြောမယ်ဒီဒေါ်လာကြီးကလမ်းကြောင်းကနေသွယ်ဖြေဖို့လာပြော။အဲ့ဒါကျွန်တော်လက်ခံပါလဲမဟုတ်အားလုံးပုံပေးလေလက်ခံမှာမဟုတ်ဒါကမပေးလို့ပြောတာနဲ့တချို့တွေပြောချင်ပြောလိမ့်မယ်ဟုတ်တယ်သူတို့ကလည်းပေးမှာမဟုတ်အခုတော့ရှိတယ်တစ်ချိန်ချိန်ကြရင်ဒီကောင်ကိုသိမ်းသွင်းဖို့စီယုံဖို့ဆိုပြီးတော့အခုကလေးအမြူတဲ့သဘောနဲ့ပေးရင်လည်းပေးလာတော့ကျွန်တော်ယူမှာပဲရှင်းရှင်းပြောရပေးလာတော့ကျွန်တော်ယူမှာပဲနော်ဘလောက်လူလူဘလောက်ကူကူကူရင်တော့ကျွန်တော်ယူမှာပဲအခုနာပြောသလိုကျွန်တော်ပြည်သူအတွက်တော့ကျွန်တော်ဘယ်တော့မှကျွန်တော်သစ္စာမဖောက်ဘူးအဲရှင်းရှင်းပဲတပ်ပါတီဆိုတဲ့နေရာမှာလဲဒါပုံမှန်လင်းလင်းကျွန်တော်မြင်တာကျွန်တော်ပြောမယ်။နော်တပ်ပါတီဆိုတဲ့နေရာမှာလဲ။နော်အခုလက်ရှိ NUG ကိုပြည်သူတွေကအားကိုးထားတယ်မျှော်လင့်ထားတယ်။ကျွန်တော်တို့လည်းအားကိုးတာပဲကျွန်တော်တို့လည်းမျှစားတဲ့ခက်ဆက်ဆက်အစိုးရတွေကိုပြည်သူတွေမလိုချင်ခဲ့ကြဘူး။နော်အဲ့ဒီတော့ပြည်သူအစိုးရလို့အခုချိန်မှာအတိအမှတ်ပြုတ်ထားတဲ့ NUG ကတော့ပြည်သူအတန်တွေကိုလိုင်းကျသွားတယ်လိုင်းရကြကြသွားတယ်ဗျပြည်သူဟိုပြည်သူအတန်ကိုနားထောင်လိမ့်အာပြည်သူအတန်ကိုနားထောင်ပြီးတော့ပြည်သူဆန္ဒကိုလေးစားတဲ့အစိုးရတည်းအဖြစ်နဲ့ဒီ NUG ကိုလည်းမျှော်လင့်ထားတာဟိုဒီမှာလိုင်းရကြကြသွားတော့နည်းနည်းလေးတော့စိတ်ရှည်ပေးပါနော်ဒီလူလဲတောက်တော့ပြောင်ပြောင်ဖြစ်နေပြီဆိုတာမျိုးပေါ့ဘာစကင်ကဲတွေသုံးတာတော့ဆိုတာမေးတဲ့လူတွေကရှိကြသေးတယ်เนาะကျွန်တော်တို့ညီကောင်မောင်နှမတွေကျွန်တော်တနခါတောင်မှလိမ့်နေအကျင့်မရှိပါဘူးเนาะအခုနောက်ပိုင်းမှာဟိုပြည်သူတွေက30ကျင်လို့ပေးထားတဲ့ဒီမျက်နှာသက်လိုဟာမျိုးတော့ကျွန်တော်သုံးပါတယ်ဒါပဲရှိတယ်ဘာစကင်ကဲမှာမသုံးတယ်လို့เนาะပြည်သူကတော်လန်ရေးကိုတိုင်းရိုက်ကူတဲ့ငွေတွေကနဲ့ဆိုရင်ကျွန်တော်အသုံးဆောင်ပစ္စည်းကျွန်တော်ဘာမှတောင်ဝယ်တာမရှိပါဟုတ်တယ်ခင်ဗျားတို့ပြောသလိုတောက်တော့ပြောင်ပြောင်တော့ဖြစ်လာတဲ့အခုကျွန်တော်ဝတ်ထားတဲ့အင်ကြီးတွေတော့ကျွန်တော်ဒီအားတွေကိုကြိမ်မှန်းသေးတော့တော့အထက်လိုက်ဝယ်ပေးကြတာလည်းရှိတယ်တခြားကျွန်တော်တို့ဒီလိုအပ်တဲ့ပြည်သူတွေကိုတောင်မှတော့ရဲဘော်တွေကိုတောင်မှကျွန်တော်ပြန်မျှပေးရတာရှိပါဒီအင်ကြီးတွေဒီပစိုးတွေတော့အခုနာပြောတဲ့မြန်မာတဲ့ဘူးလိုဟာတွေအဲ့လိုဝယ်ပေးကြတာတော့ရှိပါတယ်ဘာစကင်းကဲမှအော်သုံးနာမျိုးမရှိပါဘူးမျက်နာကြီးကခင်ဗျားတို့မြင်နေရတယ်နော်ဖွေးပြူနေတာမျိုးဖြစ်ချင်းဖြစ်လိမ့်မယ်မီးအောင်ကြောင့်လားကင်မရာကြောင့်လားဒါမှမဟုတ်ရင်ဖုန်းကြောင့်လားတော့မတည်ဘူးဗျဒါမှမဟုတ်ရင်လည်းပြည်သူတွေပို့တဲ့မြေတားကြောင့်နော်မျက်နာကအခုလိုတင်းတင်းတဲတဲဖြစ်နေတာလားတော့မတည်ဘူးပေါ့ဗျာအဲ့ဒါတော့မတတ်နိုင်ဘူးကျွန်တော်လည်းဘာစကင်ခဲမှာတော့မသုံးတယ်လို့ပါမှာလဲကျွန်တော်မျက်နာကိုရွတ်ရနေတာမရှိဘူး။နော်တချို့လိမ့်သေးချင်းလို့လွှရှင်ဘူးတွေပါတယ်ဝယ်ပေးတာတောင်ကျွန်တော်မလိမ့်မှုရဲဘော်တွေသုံးကျွန်တော်အဲ့လိုတွေလဲတိတ်ဝါသနာမပါဘူး။သူ့အတူအဲ့ဒီလိုမျက်နာတော့ပြောင်ပြောင်ဖြစ်နေတာကတော့ဤသူပို့တယ်မြတ်တာပေါ့။နော်အဝတ်စားကတော့ဟိုဘယ်လိုပြောမလဲ။ဤသူကဝတ်စေချင်းလို့ဝယ်ပေးထားတဲ့အဝတ်ကျွန်တော်ပိုက်ဆံနေတောင်မှကျွန်တော်ဝယ်မို့ပါဟုတ်တယ်ကျွန်တော်ပြည်သူတွေတချို့စိတ်ဆိုးခြင်းစိတ်ဆိုးလိမ့်မယ်ဒီ UMA online လို့
ကျွန်တော်ခေါ်တဲ့ကိစ္စကျွန်တော်တည်းအများကြီးအသက်ကြီးတယ်ဟောရှင်းရှင်းပြောရင်ရန်သူပေါ့ကျွန်တော်တို့ပြည်သူလူထုအတွက်တော့ရန်သူပေါ့ကျွန်တော်အတွက်လည်းရန်သူပဲဒါပေမဲ့ရန်သူကရန်သူပဲကျွန်တော်တို့ဟာထိုက်တဲ့နဲ့ထိုက်တဲ့နဲ့ယဉ်ကျေးမှုတော့ရှိရမှာသားပါနော်အဲ့ဒါမကြိုက်ဘူးဆိုရင်လည်းနော်အဲ့လိုပြောမိတဲ့အတွက်တောင်းပန်ပါကျွန်တော်အနေနဲ့လည်းဟိုသူများတွေလို့ပေါ့ဗျာဟိုမင်းအွန်လိုင်းရှစ်ခွေးပါညာအဲ့လိုတခါတရံဒေါ်လာထွက်ရင်စိတ်ထဲမှာခေါ်မိခြင်းခေါ်မိမှာပေါ့ဒါပေမဲ့ဒီလိုမျိုးအချိန်ကတော့အဲ့ဒါနားလည်ပေးပါကျွန်တော်တို့ဟိုတို့ယဉ်ကျေးမှုဆိုတဲ့နေရာမှာသူအတိုင်းတာနဲ့သူရှိတယ်အဲ့ဒါလေးအဲ့ဒါလေးကိုနားလည်ပေးပါနော်ကျွန်တော်အနေနဲ့တော့ဟိုဟိုဈေးမဲ့ကမ်းမဲ့ခေါ်ပြောလိုက်ချင်တာပေါ့ဒါပေမဲ့လူမှာသူအတိုင်းတာနဲ့သူယဉ်ကျေးမှုနဲ့သူလေးစားမှုနဲ့သူတော့ရှိရတယ်ဟုတ်ကဲ့စိတ်ချကျွန်တော်အနေနဲ့နော်ဘယ်တော့မှအဲ့ဒါကျွန်တော်ပြည်သူကိုတစ္ဆာဖောက်ပြီးတော့ဒီလမ်းကြောင်းအမားပေါ့သွားနေတဲ့လူတွေစီမှာကျွန်တော်တစ္ဆာခံသွားမှလည်းမရှိဘူးနော်ခဏခဏပြောသလိုကျွန်တော်ကိုဝယ်လို့လည်းရမှာမဟုတ်သူတို့ရှိတဲ့စည်းစိမ်ပုံပေးလေကျွန်တော်ပြည်သူလိုချင်တဲ့အရာတွေမရဘဲနဲ့ကျွန်တော်အဲ့ဒါအဲ့ဒီလမ်းကြောင်းကိုရှောက်သွားမှာမဟုတ်အဲ့ဒါစိတ်ချအခုနပြောတဲ့စကားဒီပြန်သွားရအောင်ကျွန်တော်တို့ NUG နော်ကျွန်တော်တို့ပြည်သူအတန်ပြည်သူဆန္ဒကိုဟိုနားထောင်ပေးတဲ့အစိုးရတရားအဖြစ်နဲ့ကျွန်တော်မျှော်လင့်တာဒါပေမဲ့ဘုံဘုံလင်းလင်းပြောရရင်ကျွန်တော်တို့မြေပြင်မှာတော့စီမံခန့်ခွဲမှုအလွဲတွေတော့အောက်ခြေလူတွေစီမံကမ်းမဲ့လုပ်နေတာရှိတယ်မြို့နယ်တွေခရိုင်တွေတိုင်းတွေမှာဥပမာကျွန်တော်တို့မြို့နယ်မှာဆိုရင်ဒီစောစောကတော့ဒီတစ်မောင်တစ်ထုပ်ဖို့ပေါ့ကျွန်တော်တို့အလောင်းတော့ကတ္တပအဲဥယျာဉ်ကနေအမျိုးသားဥယျာဉ်ကနေတစ်ထုပ်ဖို့ဒါတဲ့တယ်ပဲပြောတာကျွန်တော်တို့ပြောရတော့မယ့်အချိန်ရောက်လာလို့ကျွန်တော်နည်းနည်းချင်းထုတ်ပြောတာနော်အခုအမတ်ဥဇော်ထက်ကိုယ်တိုင်ပါတယ်အခုဘကဖားတာဝန်ခံနေနော်ဒီဒေါက်တာနန်းဝင်းတို့ပါတယ်ဒီတပိတ်ကော်မတီကကော်မိုးတို့ပါတယ်အခုတော့ဘကဖားတွေဘာဖားတွေပေါ့ဒီမြို့နယ်ကိုဦးစီးနေတဲ့ပုဂ္ဂိုလ်တွေပါတယ်ကျွန်တော်ကိုအဲ့ဒီတသမားတွေရှိနေတဲ့နေရာကိုအစည်းအဝေးခေါ်ခဲ့တယ်ကျွန်တော်မှတန်းလက်ရှိပါအဲ့အလွတ်မပြောဘူးမဟုတ်ဘူးလို့ညင်းမယ်ဆိုရင်အဲ့ဒီလူတွေနဲ့ကျွန်တော်ကိုမျက်နှာချင်းဆိုင်ပြီးတဲပေးလိုက်လို့ရကျွန်တော်နိုင်ငံရေးကိုပုံဖြတ်တာလည်းမဟုတ်ဘူးကျွန်တော်အစိုးရလည်းသိစေချင်တယ်ကျွန်တော်ပြည်သူလည်းသိစေချင်တယ်ဘာကြောင့်ကျွန်တော်တို့တချို့ကိစ္စတွေကိုကျွန်တော်တို့ထောက်ပြနေတယ်လဲဆိုတော့ NUG ကိုအပြစ်ရှာနေတာမဟုတ်မြေပြင်မှာမှားယွင်းနေတဲ့ဟာတွေကိုပြင်ဖို့ကျွန်တော်တို့ပြောတာပြောရင်းကတွေပဲတချို့ကိုယ်လွယ်မှုတွေဖြစ်သွားတယ်ဆိုတာကျွန်တော်ပြောပြအဲ့ဒီမှာဘာလဲဆိုတော့ကျွန်တော်တို့မြို့နယ်မှာဒီတစ်ကိစ္စပေါ့အမျိုးသားဥယျာဉ်ကနေတစ်ထုပ်ဖို့ကိစ္စတထုံနေတဲ့ကိစ္စကျွန်တော်တို့ပြင်းပြင်းထန်ထန်ပိတ်ခဲ့တယ်2023အဲ့တော့ခုနပြောတဲ့ကိုစော်ထက်တို့ဒေါက်တာနန်းဝင်းတို့နော်ကိုအောင်မိုးတို့အားလုံးပေါ့ကျွန်တော်ကိုဒီမြို့နယ်ပါအဖအစည်းအဝေးအတွက်ဘုန်းတော်ကတက်ပေးပါအောင်နဲ့အဲ့ဒီချိန်တော့ကျွန်တော်ကိုပါအဖအဖြစ်နဲ့လဲကောင်းကောင်းသိမှတ်ပြုရေးတယ်အဲ့ဒါနဲ့ကျွန်တော်သွားတယ်သွားတာကလွန်လွန်ကျွန်ကျွန်ပဲဟိုးအဝေးကြီးတဲ့အထိဒီတစ်လုံသားတွေနေတဲ့အကျိုးကြားတဲ့ဒီခေါ်တာအလုံးကျုံရေးအကြောင်းလားပေါ့ကျွန်တော်ကတွေးတာမြို့နယ်ကိစ္စစည်ရေးကိစ္စတွေအတွက်ခေါ်မယ်ထင်တာအဲ့ဒါအတွက်ခေါ်တယ်လို့ထင်ခဲ့တာတကယ်ဟိုမှာရောက်သွားတော့တစ်ထုပ်ဖို့ကိစ္စနော်ကျွန်တော်ကိုလာညှိလိုရင်းပြောရမယ်ဆိုကျွန်တော်လုံးဝလက်မခံခဲ့ဘူးအဲ့ဒီနေ့မှာကျွန်တော်တို့မြို့နယ်ရဲ့စီမံခန့်ခွဲရေးကိစ္စဘာတစ်ခုမှမပါနော် Now မြို့နယ်ရဲ့စီမံခန့်ခွဲမှုကိစ္စအပြင်စည်ရေးကိစ္စဘာတစ်ခုမှမပါဘူးဘာလာပြီးတော့အစည်းအဝေးမှာကျွန်တော်ကိုလာပြီးဆွေးနွေးလဲဆိုတော့တစ်ထုပ်ဖို့ကိစ္စလာဆွေးနွေးတယ်အဲ့ဒီမှာတစ်ထုပ်ဖို့ကိစ္စဆွေးနွေးတော့ကျွန်တော်ကလုံးဝလက်မခံနိုင်ဘူးနော်ဟိုဒီဘော်ကလူတွေလှုပ်ရှားဖို့နော်တစ်လှုပ်ရှားဖို့လိုအပ်တယ်ဒါပဲလှုပ်တက်ကြတာမဟုတ်ဘူးကျွန်တော်လက်မခံဘူးအဲ့ဒီတောင်ပေါ်ဒေသကလူတွေကမှအဲ့ဒီတောင်ရခုတ်ပြီးလွတ်လွတ်လပ်လပ်နော်စားဝတ်နေရေးအတွက်တိနာနေစိုက်လို့ရတယ်ဟိုအောက်မြေပြင်ကလူတွေဆိုလှုပ်လို့တောင်မရတစ်ခုတ်နော်တစ်ခုတ်ထုတ်လို့လွယ်လို့အဲ့ဒီအလုပ်ကိုလုပ်နေကြတာပဲရှိတယ်တချို့မှန်ပါတယ်တချို့ကတော့ဒါကိုလုံရင်းလုံရင်းနဲ့ဒါဘူပဲစီးပွားဖြစ်သွားတချို့ဒီမှာစိုက်ပျိုးရေးလုပ်ငန်းတွေတောင်ဆွန့်လွှဲရတဲ့အချိန်မှာဒီတစ်ခုတ်တဲ့ကိစ္စတွေကိုကျွန်တော်တို့ခွင့်ပြုပေးကြည့်ပါလားအဲ့ဒီတစ်ခုတ်တာကစင်ရသားတွေအဲ့လောက်မဟုတ်ဘူးအထေးတကြွယ်တွေလုံနေကြတာခရိုနီတွေလုံနေကြတာခေတ်ဆက်ဆက်မှာအစိုးရနဲ့ပေါင်းပြီးတော့တက်လာရမြန်းနဲ့အစိုးရနဲ့ပေါင်းပြီးတော့စီးပွားရှာစားနေတဲ့တပ်သမားတွေလွှာဝိုင်းနေထောင်ပြီးတော့လှုပ်ရှားနေကြတာအခုလဲ NUG ဆိုပြီးတော့အစိုးရတရက်ပေါ်လာတယ်တော်လန်ရေးအစိုးရတရက်ပေါ်လာတယ်အဲ့ဒီ NUG အစိုးရအခုနာပြောတဲ့အမတ်တွေနဲ့နော်ဟ
哦，干过一大碗干的呢，帮我们这头啥不漏的，可容易的。那猪肉的也多呗，新鲜表现，咱那拉你呗。来嘛，看那一幕，咱那别别打了表的，哎，你看嘛，把表拿来说了。哦，我那干的呢，就你来嘛，看那一幕算了。别嘛个，来看别吧，喏，抽空表吧，抽也昂嘛。别嘛嘞，来嘛看那一幕，咱那俺们那大姐个。我们自己找找嘛，进来嘛，就那爷窝里来，得老难嘛来。得马路表皮，哎，就那伢拆了。然后这块，就那路凹米片嘛，喏，米少看的呀嘞，比多的欧元的偏西看的呀。哎，哪里个？到了也比多了，但比边的少的钱家，哎，比多路路的一段，欧元的边来出账不？就那路嘛，哎，得路的。啥问题一段的？啊，交不交比了？底下嘛偏新来，啥问题也来冇？湖南表多了，得哪的？虽然呢，帮比了。啊！几个人呢？帮我们几把乡里的高人都被骗断了，见到龙王那么困难。啊，后来二里路呗，看伢路一把泥路，二里的他妈的，看伢路高人比了，见到烂泥了，那么困难，我见到别别打了，表的。后边那说人，啊，伢子那么困难，知道吗？来呢来看呗，我这三年见到我多泥，二里马丹的见到的马细，二里路的泥马说人，他的时间拉了，那个人嘛跑路跑遍路泥的路的。哎，牛津南没有东边的跑来跑边路里的奥奇街路的，伢子是。当然，有谁别多不表达么？就那路边不表你，就那路地嘛奥马嘞，就就啥啥路十路你嘛。那，哎你嘛，第，来呢来么看人三个不？这三年多你的，龙王爸妈来么看么？别别打了表皮了，年工皮皮了，哎，是为等来呀。这下将把起的时候，爸妈们是吧？屋里哎，你给啥？你南京了，看伢子话照顾，有那多来么不？喏，是一个啥多来么不呢？地铁个啥多？他老外的空票呢？你要在那可比了？看伢子话他哦，么老的呢？老个老大外说比了，多呢？别别打了，再看表比了。在那二零年，杨先生来个，那他下楼的地里来洗，哎啦。二零六呢？啊，在那我你苗苗呢？实在甭骗多了，喏。这种路啊，地铁的个，你嘛没少看他呀嘞，哎，你到那一边，多呀欧嘛，他们表现那个巴来说了，这种路没有那多嘛嘞，哎，路得给啥嘞？你，这种没有那龙啊南北来的路没有，后马前马边路跟你的公路得加一点牙齿比臭呢。谢谢表演，哎，你起码是话一的嘛个，地段是话一的嘛个，没路业务，八个八的八八的呢，省内的路里边路业的，等那个阿婆的哎你嘛，他就话沙头比背呢。沙头比背的，背是干的，沙头比背的，那露天机样露呢？他给咱叫，哎，你背的破的个，好嘛？但人家破的个，哎，你还多呢嘛？乱歪的，长比的，帮比露三的下，先麻烦，跟你背的嘛，俺家也是，这个那点是用哎啦，咱那都标的，没要，我们标，咱那标的来么好多，咱那别别打了，打漏漏了，没要，漏人来的，新鲜标的，八个八的，八个八的，新的，给俺哥给伊母说来新的。喏，就那路车道嘛，不比了，人家讲人家来庙里的，人家接，哦，比如表面差别他的，人家的啊，看办哪里呢？喏，看办哪里嘞？高人呢，都人家的济南的呢，济阳的少他家比他，哎，你老记得家那个，地铁过么大呢？是讲是来他家路呗？起码讲买路上那家，可是你的呢？但庙内先开一先，但一先，路里帮上你的我表了，而且嘛，这路里庙就是路，就那路哎的，妈的，我超比比表你了，人家几个忙了表你了。那把地有来看哪来嘛？那把地出来，咱那龙王来看来嘛？他，咱那看哪个那皮皮的？哎，你那把地欧苏的，看伢都怎么他的？那把地欧苏的多么？那把地了，露露个哪来他的多的？咱那多肉也就该木来了嘛？多好，喏，多肉也文言木来，咱那来嘛？他，大部分人来表了。那路线呢？当然有，半步的路人那个了，他得阿廖的，咱那十三比了。是卡表呀，那不是。表现那个，哎，你大把的出来，欧苏摘得了，摘得了，那地了毛蛋比较大开。哎，牛几个，西门看过没？慢慢看看呢，比都露露不？慢慢看看呢，多兰也不嘛？慢慢看看呢，多安尼子。别大把的嘛，多露么包？就那路来过苏呀过，来看呢人，哦，也是滔滔几笔，啊，别下微班的嘛，那么好。老老在面的呀，那的呀，苏啊，你的你他的皮了。而且嘛，边部就那路标的，没压路，就那路标来压的，看嘛 ，NUG 刚才奥马西尼他说 ，NUG 说的是个楼你拆拆断了，就那路啊，所以啊，我再看你啊，来么，尾巴包车你啊，来么不，那把地讲嘞，就那二里子家的标你啦，
မင်းညာပြောတယ်လို့ပဲကိုအစိုးရကောင်းဖို့အတွက်ကျွန်တော်တို့ပြောနေတာရှင်းရှင်းပြောရင်အာဂတိကင်းတဲ့အစိုးရလိုချင်တယ်လိုင်းကျသွားတယ်အာဂတိကင်းတဲ့အစိုးရလိုချင်တယ်တော်လန်ရေးအလွန်ကာလမှာလဲအာဂတိကင်းတဲ့အစိုးရလိုချင်တယ်လို့တော်လန်ရေးကာလအတွင်းမှာလဲကျွန်တော်တို့ပြည်သူအစိုးရလို့သတ်မှတ်ထားတဲ့အစိုးရကိုတော့အာဂတိကင်းတာလိုချင်တယ်နော်ဩမဟိုကနေသားလေးဆိုတဲ့ဟိုတိုင်စာတစ်ခုနဲ့လိုင်းပေါ်မှာတက်လာတယ်ပြည်သူတွေသတိထားမိလိုက်မှာပါဘယ်သူမှအာရုံမစိုက်ဘူးအစိုးရကလည်းဟိုအထက်ကလူကြီးတွေကလည်းပြည်သူအတန်းကိုနားမထောင်တာလားမကြားလိုက်ရတာလားဒါမှမဟုတ်ရင်ပြည်သူဆန္ဒကိုမလေးစားလို့လားဆိုတာတော့မသိဘူးနော်အဲ့ဒီကနေသားလေးဆိုတဲ့တိုင်စာပေါ့ဒီတစ်ကိစ္စတွေနော်မွေးရသေးစာတောက်စာဖဲရိုက်ဟိုထင်ရတယ်လုံနေကြတဲ့ဒီဒီမျိုးနဲ့ခရိုင်ပါကဖပါဖတွေအကြောင်းကိုအဲ့ဒီမှာတိုင်စာနော်လူမှုကွန်ရက်မှာတက်လာသေးတယ်အဲ့ဒီစာရာဒီလိုနဲ့ပျောက်သွားတယ်ဘာမှအဲ့ဒါတွေကိုကြက်ကြက်မမကိုင်းတွဲတာမရှိဘူးမလုံနိုင်သေးဘူးအဲ့လိုမလုံနိုင်တာတွေကိုနော်မမြင်လို့မကြားလို့လားလို့ကျွန်တော်တို့ပြောပေးနေတာထောက်ပြပေးနေတာပဲရှိအစိုးရကိုအပြစ်တင်ခြင်းလုံးမဟုတ်ကျွန်တော်တို့ရဲဘော်တွေကိုလည်းကျွန်တော်တို့ပြောထားပြီးတာဒါကငါတို့မှာနှစ်ခုတည်းကတစ်ခုကိုရွေးချယ်စရာဆိုလို့ရွေးချယ်ရမှာဆိုရင်ရွေးချယ်စရာဆိုရင်လောလောဆယ်တော့ဒီ NUG ဆိုတာတစ်ခုပဲရှိတယ်အဲ့ဒါလေးကိုနော်ပျက်စီးသွားလို့မဖြစ်ဘူးပြစီသွားမဲ့အရာတွေမြင်ထောက်ပြတာပြုတ်ပြင်ဖို့နော်ဒီသတင်းပေးတာဒါတွေပဲလုပ်လို့ရမယ်အဲ့ဒါမှချိုချိုပြောလို့မရရင်ကြံကြံပြောတဲ့ကိစ္စတွေထိတော့အတို့နားလည်ပေးတယ်ဒါပေမဲ့ဒီအစိုးရကိုဖြတ်စည်းပြီးတော့နော်အခြားလမ်းကြောင်းပေါ်ဆောင်ဖို့တော့ကျွန်တော်လုံးဝအာမပေးခဲ့အဲ့ကျွန်တော်နဲ့စကားပြောဘူးတဲ့အစုဖွဲ့တိုင်းသိတယ်နိုင်ငံရေးသမားတိုင်းလည်းသိနော်ပြည်တွင်းကလူတွေလည်းသိတယ်ပြည်ပကလူတွေလည်းသိကျွန်တော်တို့ကအမအကိုတော့အမမှန်ပြောရဲရမယ်အမအကိုနော်မတရားမှုကိုမတရားတာမတရားမှုကိုတော်လန်နေတဲ့အချိန်မှာမတရားတာတွေကိုထက်မြင်နေလို့မှဒီကိစ္စကိုမပြောရဲရင်ကျွန်တော်တို့တော်လန်ရဲ့အပေါ်မှာကျွန်တော်တို့ဘလောက်ထိပြက်သားတယ်လို့မြင်လို့ရမှာလဲ NUG ကပြည်သူကမွေးထားတဲ့ပြည်သူသားသမီးပဲရှင်းရှင်းပြောရရင်ကျွန်တော်တို့ကပြည်သူပဲ NUG ကပြည်သူရဲ့သားသမီးပဲနော်တစ်ချိန်မှာကျွန်တော်တို့အားကိုးရမယ်သားသမီးပေါ့အဲ့ဒီသားသမီးကိုကျွန်တော်တို့သိသလောက်မြင်သလောက်အားနည်းချက်တွေရှိရင်လဲကျွန်တော်တို့ပြောတင်တာပြောရမယ်ပြင်တင်တာပြင်ရမှာအားလုံးသိတဲ့အတိုင်းပဲနော်ခိုးတော့ကဒီမှာငငယ်တော့ကကလေးအချင်းချင်းပစ္စည်းခိုးတာလှူတာအဲ့ဓာရီကိုကာပြီးတော့ဖုံးပြီးတော့အဲ့ဒီကလေးကိုပြုစုပြောထောင်ပေးခဲ့တယ်အားလုံးအဲ့ဒီပုံမြင်လေးနောက်အဲ့ဒီအကြောင်းအရာလေးကိုသိကြမှာတိုင်းကြသွားတယ်ထင်တယ်ရင်သွားတယ်ဒီလောက်ပြောနေတယ်ဂျားတဲ့ကောဒီမှာလာသေးတယ်နော်တချို့အော်သူများမရှင်ဘလောက်နဲ့ဝယ်တော့ဆိုတာလေမရှင်အယောင်းဝယ်ဘယ်မှာရှိလဲဗျမရှင်ဝယ်ထားတယ်ဆိုရင်ရောင်းတဲ့အဖွဲတာခေါ်ခဲ့ဗျခင်များတို့ကိုကျွန်တော်ဒူးထောက်ပြီးတော့တောင်းပါမယ်လက်အုပ်ချပြီးတော့ဒါတော့ဟိုကျွန်တော်တို့ပြောချင်တာကျွန်တော်တို့ဟိုဒီ NUG ကပြည်သူသားသမီးပဲဟိုတုန်းကအဲ့ဒီလိုမျိုးပေါ့ကျွန်တော်တို့ကပြည်သူကမိဘအနေကနေပြီးတော့အားနည်းတာတွေရှိရင်လိုအပ်တာတွေရှိရင်ပြောရမှာပဲပြင်ရမှာပဲနော်ကျွန်တော်တို့ကသင်နိုင်တာရှိရင်လည်းသင်ပေးရမှာပဲအဲ့လိုမှမလုပ်ရင်နော်အမားတွေကိုဖုံးပြီးကာပေးနေမယ်ဆိုရင်ဒီဟာလေးကြီးလာရင်ကျွန်တော်တို့ပြန်ဒုက္ခပေးမှာပဲဒါပုံမလင်းလင်းပဲဟိုတုန်းကမိခင်တယောက်ဖာသဆိုးသားလေးဆိုပြီးတော့ကလေးကိုပြုစုပြောထောင်တဲ့အကြောင်းလေးဒါအားလုံးလည်းသိဘူးကြမှာပါ။ဘာလဲဆိုတော့ကလေးကနော်ကလေးအချင်းချင်းရဲ့ပစ္စည်းကိုခိုးတယ်၊လုတယ်၊အနိုင်ကျင့်တယ်။နော်အဲ့ဒီကိစ္စကိုမိခင်ကသိပေမဲ့ဖာသဆိုးသားလေးဆိုပြီးတော့အဲ့ကလေးကိုဖုံးကာပြီးတော့ပြုစုပြောထောင်ပေးခဲ့တာ။ကလေးကကြည်လာတဲ့အခါကျတော့တခိုးကြီးသမျှကြီးဖြစ်သွားတာ။အဲ့ဒီမှာလိုရင်းပြောရရင်ရဲစခန်းရောက်တယ်ပေါ့။ရဲစခန်းရောက်တော့နော်သ
tuh mungkin ada tuh jenis sobi lah mungkin aku anak ko, ko bi lah mungkin aku anak dua bi lah sekarang dua dua biasa silo, no, oma tuh buat hal eh, biasa ni, sih deh pon, no, elah aku tuh mungkin biasa jenis anak kapa sobi lah, tuh mungkin ko bi lah dua dua ni, sekarang biasa sih dah lolo ni mungkin ya, di kan aku kai siap jalan. Eri mah mungkin ya, alang tu jangan obi lah bapil lolo ni mungkin ya kajar, kamera jago, no. Tahun ini jangan buka dah kamera apa, no, kamera jono ngengeng kiri ama semua gelu, maduan dengelu, jono aku lo luzu tu kopi dah, no, kamera oh jauh kau la la de, no jauh demi ada la la de, jauh lu la la de, kamera semua ya kau mah madi gelu, jauh aku luzu tu kau jiza apa biro di tahun ini oh jauh ya la so biro, mungkin aku yang biro doka biro, oh bau mili jabu mah, tegale elu be, jono lu di Pobian ni suaya dia, tak ada yang, eri suaya dia, pobian ni luar biasa. Ia dua jam belai dari lesi. Jangan lupa mari mah, kau ni lulu ni, makau ni siapa? Si. Ni ni ya dah ni, kau ni macam ni lulu, biasa luar dalam lusau lulu ni luar dari si. Eri mah mada si dia luar, mada si dia luar, tapi biasa dua bi maro lah. Siapa biasa yang jangan lupa pandu ramah. Pedu jama, pedu mian mama le sen ni dia le malu. Jenaruh dulu dek dek le biar ke bibi, kamu jenaruh biar ya ma. Eri lu biar le kamu kau le mule sila. Enuj suya aku, thawaroh enuj suya, jenaruh di dalam ma si game eri suya aku, sekarang dia cemong bo lalu lagi. Ayo, biasa naga, jenaruh ini ni dah, jenaruh biasa itu lupa. Siaga ni biasa jenaruh subuh ni kau sembuh ye ni, jenaruh sembuh dia naga, asyik ni biang bau lama mula jenaruh macam sih lu biasa ni. Jenaruh dah badi aduh lama ni alam mau, energy ko fundu ni alam mau, ini nak biang bau, sih sih biasa ye, lain aja tu apa macam ni. Sesi biro sampai jadi rezeki tu deh malah lain ya. Lain ya jono bapak doro licia ni dia dua. Yang ada lah begini. Taro oh. Di kejar dia lor, luyen biasa. Jangan lor dapat dia dua luyen ramah busur. Jangan lor bidu dia dia ambil aja. Energi ini ni le, dah jangan lor di cai mabu mula ni ko biasa. No, kalau ini ni jauh kala jauh lagi. Jangan lor mula ni thalaga. No, energi a, di perlu ni ni langsung. Kalau ini makre a, kau kau fosong biro, langkeng biro, dah dua lagi melu mula ni thala. Abu mula ni biasa, amir ada a, cie ni dia jangan lor amir aji dua ni ada. Taka, langsung biang dua bo di sekar biang ni ramah. Ane jadi biang bu, jangan lupa biang ni ya. No, Didi. Jangan lupa ni amat so yang, umur lelaki biang. No, Didi. Energy suaya ni ne, bakar fah, bakar fah di puer, bakar fah di puer, puer biro. Di masa zaman kan gue muri laut, elu laut lagi aja mac. Oh biasa nari bumi ala di dalam sih. Odhariga, jangan ada. Ma pun ya ulo jono sulu ramau. No, ada tak yang biadu lulu ya adan ni ulo na tahun den. Palu ulo sura, oh, ubah ma biaya ya mian. Ajanor di ma, pakapa bahari oh alon sada ya ya ucu ya ni ya, asiman kanggu muri sada pih alon ma, dora leden ya ne doan ni jalan si. So doa tu ya alon di ma, ajanor di mian ya dia tuji dia gu panai de, dia tuji lo dulu ada nama dia dah berdekat ajanor pun ya ni sikan popje de ye boh. Eri kisah aku luru oleh cahaya thare, luru oleh cahaya thare, na wanita nari oda saya oleh dembia thare. Eri ma, hoba bi na lebi, dulu ye juba me, eri luru dulu ye juba me, dulu jangan luai bebas solo, da saya wanita nari luai bebai de. Tapi me eri luri kene ti, sini do. Eri ma,
တရားသူကြီးဖြစ်နေပဲဒီမှာဆက်ရှင်နေတော့ခက်တာဘာမှပြောင်းလဲပြင်ဆင်သွားတာမရှိဘူးဥမာဒီဟိုကျွန်တော်တို့မြို့နယ်အဆင့် KI အဆင့်နေမှာဒီတိုင်းအဆင့်နေမှာဒီတစ်မောင်ကိုကိစ္စတွေပေါ့စီမံကမ်းမဲ့အလုပ်နေတဲ့ကိစ္စတွေဒါပြောတာပဲပြောတဲ့လူကတော့တပြေပြေချင်းဟိုပြောတဲ့အတန်နေတာတိမ်သွားရတယ်ဒီလိုမျိုးအချင်းနေအမှားတွေကတော့ရှိနေတာပဲထားလိုက်တော့ဒါတွေကဒေတာရုံးပြဿနာသေးသေးလေးတွေတကယ်တမ်းကတော့တခြားမှာလည်းဒီနိုင်ငံရေးအခင်းအကျင်းအကြီးကြီးတွေရှိသေးတယ်အဲ့ဒါကတော့ဒီဖက်ဒရယ်နဲ့ရှင်နဲ့နိုင်ငံရေးလမ်းကြောင်းပေါ့အဲ့ဒါတွေဆိုရင်လည်းကျွန်တော်တို့ကောင်းကောင်းကြီးမျှော်လင့်ထားတာထင်တယ်လို့ခရီးမပေါက်ခဲ့နော်ဟိုဒေတာရုံးမှာဆိုလည်းဒီပါကဖတွေပါပါတွေဖွဲ့လာပြီးတဲ့နောက်ပါကျွန်တော်တို့ဒေါ်လာရေးအရှင်ဟိုတော့မှစကိုင်းမှာတန့်သွားတယ်တချို့ဆိုဟိုလှမ်းပြီးပြောကြတယ်အဲဒီအားတွေနဲ့အလုပ်လုပ်ရတာခက်တဲ့အကြောင်းနေမြို့နယ်တော်တော်များများကလှမ်းပြီးပြောတယ်ဟိုဒေသတော်တော်များများလှမ်းပြောတယ်ဘုန်းကားအနေနဲ့အဲ့ဒါကိုဝန်ကြီးဌာနတွေကိုပြောပေးပါပြောပေးပါအပေါ်ပဲကျွန်တော်မြို့နယ်တော်မှာအဲ့ဒီအလွဲတွေတောင်ကျွန်တော်တို့ပြောရင်းနဲ့ဒါမောသွားမယ်ကျွန်တော်တို့ကဒါပြန်ပြီးတော့တရားခံပုံစံပေါက်အောင်လုပ်သွားမယ်ပြောလို့လည်းမရဘူးကျွန်တော်လည်းမတက်နိုင်တော့ဘူးဆိုတာမျိုးဒါပြောရအဲ့ဒီမှာညီလေးတယောက်လာပြီးတော့ Telegram ကနေလာပြောရင်းနဲ့အကိုရေးတဲ့နော်လိုအပ်တာလေးတွေလည်းသူ့အနေနဲ့ဖြစ်စေချင်တာလေးတွေအကြံပေးရင်းနဲ့ပေါ့နော်ကျွန်တော်တို့ဟိုတုန်းကချီကွေပါးသားတို့နော်ဗိုလ်ချုပ်တို့ဒေါ်လာကြီးအောင်မြင်သွားတာအခု KNY တို့ဒေါ်လာကြီးအောင်မြင်နေတာနော်ဘာဖြစ်လို့လဲသိလားတဲ့အေးကိုတော့ဟိုဒါတော့မရှိဘူးပေါ့နော်ဘာဖြစ်လို့လဲပေါ့ဘာလေးဝက်ဘာအချက်များရှိလို့လဲညီလေးပြောပြပါလားဆိုတော့ तू ကရည်ပြီးတော့ပြောသွားတယ်အဲ့ဒီမှာဘာခဖတွေဘာအဖတွေမရှိဘူးဗျာတဲ့အဲ့ဒီတော့ဒါ तू ပြောသွားတာလေးကိုသဘောပြောပြတာပါတကယ်တော့ဘာခဖဘာအဖတွေမရှိဘူးလားရှိရမှာပဲအုတ်ချိုရေးအစားထိုအန်ယူဂျီကဒီဘာကဖဘာဖတွေဖွဲ့တယ်ဖွဲ့ရမှာပဲနိုင်ငံရေးအမှုအရာတော့အုတ်ချွေးဒါအစားထိုးဖို့လိုတယ်ဒါပေမဲ့လူတွေကိုတော့တတိထားဖို့လိုတယ်ကျွန်တော်တို့မှာအဲ့ဒီရန်နေရာတဲ့ကိုနော်လက်သင်ရခေါ်ပြီးတော့ခန့်ထားကြတဲ့လူတွေခုနကပြောတဲ့စီမံကမ်းမဲ့လူတွေတရားသူကြီးဖြစ်နေတဲ့တောက်စားနေတဲ့လူတွေမြို့နယ်ဘာကဖတွေဖြစ်နေတဲ့အခါကျတော့ကျွန်တော်တို့မှာဒေါ်လာရေးလောက်ရတာကတကယ်အနောက်ဆက်အဟံသားတွေဖြစ်ပြီးတော့ခရီးတောင်မပေါ့တချို့ပြောကြတယ်လုံချုံရေးတွေပေါက်နေတဲ့စကိုင်းတိုင်းမှာဟုတ်တယ်အဲ့ဒီလုံချုံရေးကဟိုတုန်းကလို့မြေပြင်ဒေါ်လာရေးအင်အားစုတွေကကိုယ့်အနေကိုဂိတ်ဖွင့်ပြီးတော့ဒေတာတော့စစ်မယ်ဆေးမယ်ဆိုပြန်ရင်လည်းလုံလို့ကမရနော်သူတို့လုံကြမလားဆိုတော့လေသူတို့လည်းကောင်းကောင်းမလုပ်ဘူးအခွန်ကောက်ပြီးတော့သူတို့ဂိတ်တွေဖြုတ်သိမ်းသွားတာအဲ့လိုဆိုတော့ရန်သူကလော်လော်ကူကူနဲ့ဝင်လို့ရလားအလုံးလုံးတော့မယ်ဆိုလို့ရှင်အေးဘာခဖအခွန်မပြုတ်ဘူးဘာဖခွန်မပြုတ်ဘူးဆိုတာတွေကရှိလာသေးတာကျွန်တော်တို့မှအလုံးလုံးကတော့တော်တော်ကိုကြက်ကြက်သေးသေးဖြစ်လာအဲ့ဒီတော့ရှင်းရှင်းလင်းလင်းပြောရရင်ကျွန်တော်တို့လက်နက်တွေကြိတ်ပြီးပြင်းနေတယ်။စုနေတယ်တန်းနိုင်တယ်မြ။ကျွန်တော်တို့အခုမန်လေးတိုင်းဘက်မှာအလုပ်လုပ်နေတယ်။နော်ဒါကဖြစ်လာသေးရမယ်ကျွန်တော်တို့ပြည်သူတွေမျှော်လင့်တယ်လို့နော်ကျွန်တော်တို့ဒါဟိုကျွန်တော်တို့စကိုင်းတိုင်းထဲမှာအလုပ်လုပ်မကောင်းဘူးဆိုရင်ကျွန်တော်တို့အလုပ်လုပ်လို့ကောင်းတဲ့နေရာကျွန်တော်တို့သွားပြီးတော့လုပ်မှာစူးစမ်းမှာပဲနေရာတိုင်းမှာဒါကတော့ဟိုကျွန်တော်တို့ energy ကိုထောက်ပြတင်တာတွေအားနည်းချက်တွေရှိနေလို့နော်ထောက်ပြတယ်ပြောတယ်ဝေဖန်တယ်ဒါကတပ်ပါတီအတွက်မဟုတ်ဘူးဆိုတာသိအောင်ပြောပြအဲ့ဒါတည်းမကဘူးခုနကပြောသလိုကျွန်တော်တို့ဒေါ်လာရေးမှာစစ်ကောင်စီဘက်ကနေပြီးတော့ထိုးခွဲခြင်းနဲ့လူတွေနောက်ဒေါ်လာရေးထဲမှာဝယ်ပြီးထည့်ထားတဲ့လူတွေနောက်ဒေါ်လာရေးထဲမှာတရေမမှန်တဲ့နိုင်ငံရေးသမားတွေအဲ့ဒါတွေကဖက်ဒရယ်ဒီမိုကရေစီကိုမသွားကျင်ကြဘူးကြောက်တယ်အဲ့လိုမသွားကျင်တဲ့အခါကျတော့ဘာပြောလာလဲဆိုတော့ခုတပ်ပါတီဆိုတဲ့ကိစ္စတွေနည်းနည်းပြန်ပြီးတော့မေးတဲ့လူကတော့မေးတာနည်းနည်းညော့သွားပြီးဘာအထိတိုးလာလဲဆိုတော့ဒီနဂါတော့အဖွဲကတိုင်းနာ ERO တွေကတော့လက်နဲ့ထုတ်ပေးပြီးတော့လက်သက်မွေးထားတာအဲ့ဒီတိုင်းနာ ERO တွေဆိုတာကတရုတ်ရဲ့လက်ဝေခံနေတော့အဲ့လိုလက်နဲ့အကူအညီတွေသူတို့ကိုပေးပြီးတော့တော့စစ်ကောင်စီကိုမတိုက်ဖဲနဲ့ဒေါ်လာရင်းမှာဟန်ပြလေးပဲနေပေးပြီးတော့တော့ပြင်ဆင်ထားဖို့ဟိုလူတွေကကြိုးကင်ထားတယ်တိုင်းနာတွေကကြိုးကင်ထားတယ်အဲ့ဒီလိုစကလုံးမျိုးတွေနဲ့ပြည်သူလူထုတွေအထင်မှားအောင်တောင်လှုပ်လာဘာလဲဆိုတော့အတိုင်းနာတွေကလည်းအဲ့လိုစိတ်ဓာတ်လည်းမရှိဘူးကျွန်တော်တို့ကိုအဲ့လိုကြိုးကင်နေတာလည်းမဟုတ်ဘူးကျွန်တော်တို့ကိုမှမဟုတ်ဘူးတိုင်းရင်းသားတွေက energy ကိုလည်းကူသိမ်းတဲ့လောက်ကူတာပဲမျော်လင့်တာတွေလည်းသူတို့မှအများကြီးရှိတယ်ရှင်းရှင်းပြောရင်ဒီတိုင်းရင်းသားတွေကဧရိယာအဖြစ်တော်လကောင်းလူရင်အဖြစ်တော်လကောင်း
no, in anger at Puezide. No, anger at Puezide, so rock. The inaji the area, a ya, Louis, a ya, Sadapi, inaji that the Bamari Dolaima, Bao and Larao, drone in it. The Wanda Jar, drum your line of federal democracy, be on Zuji, Bobo Labo. No, the Bamari go rang up, Bamarinari go rang up, the Si Osu, Pio Chabido, Dolan Yego, Lala Baba, accounted for Bido. No, Alo Dandu Nimia go back and coin in it. No, the Nangaye, Lanjong, Porsal, Melo, Jongi Bido. General Rule, Gude, Enugio, Legude. Sesen biwa yin a di dai na ri ya wan ku ni ja lo no byo byo ni ja de ho su su wa wa nam me ri ne myaw thong gaung ni ba ri ne bo no myaw pai thong bo ri naw kya a a di myaw pai thong bo naw kyin kyin ni chin mwan yakhan a long a dollar yin ma ba ni ja da be chano ro mye pyan dollar yin in a su ri chano ro ko ku de lo ngo wo le ku ni da be aku na byo de lo naingai le kwet di lou pho ma hou pho no General Nangan Yema. Shishin Buyan. General Nangan Yu, a jungle, send arm a solution. No. Did he sit also she? General Pay be sent alo mayar. Sit also she, eh? No. Daikan Nangay in Azuria Sobe. And a rio, General Pay be sent alo mayar. No. General Mibian Dolan in Azuria Sobe. Ea Orego. General Nangay, a Kenjin Dolan, a Kenjinani. Pay be the sent alo mayau. Ka ye ba de Osuri. လက်ရှိစစ်ကောင်စီကတော့ကျွန်တော်တို့ရဲ့အော်အီအာအိုတွေရောကျွန်တော်တို့ပြည်သူရောအခုလက်ရှိကျွန်တော်တို့ဒီဟိုအတိုက်ခံပါတီအန်အန်ဒီကရောအားလုံးရဲ့ပုံရံသူလို့ဖြစ်နေတယ်ဒီအစုဖွဲ့အားလုံးရဲ့ပုံရံသူဖြစ်နေပြည်သူဆိုတဲ့အစုဖွဲ့ကြီးကတော့ဖယ်ထားလိုက်အခုနာပြောတဲ့စစ်ကောင်စီရဲ့တော့အတိုက်ခံပါတီဖြစ်တဲ့အန်အန်ဒီရဲ့တော့တိုင်းနာအီအာအိုတွေရဲ့ကကျွန်တော်တို့ဖယ်ပြီးစဉ်းစားလ
No, di atai kan ba di ana di osu. No, dai na iya o. Cenoro bidu. Along a ledwe nyine jabo, abjana kunyi jabo lure.